Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa. Namo Tassa Bhagavato Arahato Sammasambuddhassa.ကိုယ်တော်နေရာပြောင်းလဲလေးပေါ့နည်းအရင်ကဆိုပါလေဘုရားရှင်တော်အဲ့ဒါနဲ့ဦးဇင်းတို့သင်တန်းကိုဖွင့်လေးရှိတာ哦ဒါပေမဲ့အချိန်နေရာပြောင်းလဲလေးရှိတယ်ဆိုတော့အနတ္တရဲ့တဘာဝကိုလက်တွေ့သုံးချရတာပေါ့ဟုတ်မလားမနေ့ကပါပြီးသွားတယ်နေတရားပစ္စည်းနေတရားဆိုတာမိယာနေတရားကိုဦးဇင်းတို့နေတရားဆိုတာကမြေယာမနေ့ကဦးဇင်းတို့နေတရားပြစီပြီးသွားတယ်နေတရားကမြေကြီးနဲ့တူတယ်လို့ပြောတယ်ဒါပေမဲ့မြေကြီးဟာရေမရှိလို့မရဘူးဗျမြေကြီးဘလောက်ပဲကောင်းတယ်ပြောပြောရေမရှိတဲ့မြေကြီးဟာတောင်းတော့မရဘူးဒါကြောင့်မို့ဦးဇင်းတို့အပင်တပင်ပေါ့ဖို့ဆိုရင်မြေကြီးလဲလို့တလို့ရေလဲလို့တယ်ဥစ္စာတော့ဟေတုကဘာနဲ့တူအမြင့်နဲ့တူတယ်မျိုးစေ့ပေါ့အဲ့ဆိုဥစ္စာတော့နေတရားမိယာရှိနေမြေကြီးတွေ့တယ်ရေကဘယ်မှာတော့ရှာပါလဲရေကဘယ်မှာလဲအိုးပါနေတရားအဲ့ဆိုရင်မြေကြီးပေါ်မှာဘာလို့လဲရေလို့တယ်ဒါကြောင့်ဥပနေတရားဆိုတာကမိုးရေနဲ့တူတယ်တဲ့အဲ့ဒါမဲ့မိုးမရွာတဲ့ဒေသဆိုဘယ်လိုတော့မလဲရည်နဲ့တူရင်ပူကောင်းတာပေါ့ရည်ဟာဥစဉ်တို့ရဲ့အသက်ပဲခန္ဓာဘလောက်ပဲရှိနေရှိနေကံဘလောက်ပဲရှိနေရှိနေရည်မတော့ဆိုရင်သိမှာပဲဒါကြောင့်ဥပနေတရားဥပကိုအာကြီးသောဆိုတဲ့အဓိပ္ပာယ်ဘာသာပြန်တယ်ဒါဆိုရင်ဟိုဘက်ကမိယာနဲ့သွားပေါင်းတော့အာကြီးသောမိယာပေါ့အဲ့ဒါဥပနေတရားပဲဒါဆိုရင်သူကမရှိမဖြစ်ပစ္စည်းတစ်ခုပဲတိတ္တိမရှိလို့ရတော့ဘဝမရှိနိုင်ဘူးဘဝရှိတဲ့ဆွေတော်မှာအဲ့ဒီဘဝသည်တုံ့လုံရတဲ့ဘဝပဲဖြစ်နေတယ်ပဲ။ဘာကြောင့်လဲဆိုတော့မြေရှိတာမှန်တယ်ပြီးတော့မျိုးစေ့အပင်ရှိတာမှန်တယ်။အဲ့ဒီမြေကြီးဟာအစီမရှိဘူးဆိုရင်အပင်တန်ဆာကြောင်မရှိဘူး။ကံမကောင်းရင်ပေသွားနိုင်တယ်။အဲ့ဒါကြောင့်ခုကဦးဇင်းတို့ဥပနေတရားဘာထည့်ပေးမလဲ။အာကြည်သောမိယာတစ်ခုထည့်ပေးမယ်။အဲ့ဒါဦးဇင်းတို့တတိအာအကောင်ဆုံးပစ္စည်းပဲ။အဲ့ထက်မှဥစဉ်တို့အ DVD တက်လိုက်မယ်ဆိုရင်တော့ဒါပြောစရာမလိုတော့ဘူးပေါ့အဲ့ဆိုဥပနိတရားတွေကဘာလဲဥပနိတရားဘာလဲကံတွေကိုမွေးထုတ်ပြတာမှလားကုသိုလ်ကံလဲပဲအာကြည့်တဲ့မိယာပဲအာကုသိုလ်ကံလဲပဲအာကြည့်တဲ့မိယာပဲအဲ့ဒါဘာအတွက်လဲဆိုရင်လောကအတွက်လောကုတ္တရာအတွက်ဆိုရင်ဘာအာကြည့်ဘာလဲကရိယာအာအပြာကတ္တလို့ဒီမှာသုံးမှာပေါ့ဒါဆိုရင်အာကြည့်တဲ့မိယာတွေအများကြီးရှိတယ်။လက်ရှိရှင်သန်တဲ့လူသားတွေအတွက်လိုအပ်ဆုံးကကုသိုလ်ဆိုတဲ့အာကြည့်တဲ့မိယာ။အဲဒီကုသိုလ်ဆိုတဲ့အာကြည့်တဲ့မိယာရှိမှဘာဖြစ်မလဲ။လူတွေတန်းတားနေတဲ့ချမ်းသာမှုငြိမ်းချမ်းမှုတွေရမှာပေါ့။မနေ့ကဦးဇင်းတို့ပုံစံလေးပြထားပါလေ။ကုသိုလ်သာမန်ပဲပြောထားတာဒီ။ဘယ်မှာလဲ။အနန္တရမှာအာကြည့်တာအမကြည့်တာတူမျိုးဆိုင်ဘူးလူရဲ့စိတ်အလိုက်ဖြစ်တာကိုသူပြောပြတာဒါပေမဲ့ဥပနိတရကအာကြည့်မှဘဝကအကောင်းမယ်ထုံးစံပေါ့ကားဆိုတဲ့နာမည်တူတိုင်းပုံစံတူတာဆိုတော့အာလဲမတူဘူးပြီးအာလဲကွာတာပဲဒါဆိုလူဆိုတဲ့နာမည်တူရုံနဲ့လူအလုံးတူမယ်လို့တော့အဲ့ဒါဘာကွာလဲဆိုတော့အာကြည့်တယ်မြင်ရသူပြောတာအာကြည့်တယ်မြင်ရပဲပြောတာလေဒါဆိုရင်ကုသိုလ်အာကြည့်ရင်ကုသိုလ်ကမိယာအာကောင်းမှာပေါ့အဲ့ဒါကိုကုသိုလ်ကနေပြီးတော့ကုသိုလ်ကိုကျေစုပြုတယ်ဒါဆိုရင်ကုသိုလ်အာကောင်းမှာနောက်ထပ်ကုသိုလ်တစ်ခုကိုကျေစုပြုနိုင်မှာပေါ့အဲ့ဆိုရင်အဲ့လူကမွဲစရာအကြောင်းမရှိဘူးကြားစရာအကြောင်းမရှိဘူးဒါဆိုရင်ဦးဇင်းတို့ကိုဖြတ်သန်းနေတဲ့ဘဝတစ်ခုကိုပိုင်ထားတဲ့လူဆိုတဲ့ကားတစ်ခုကြည့်တာပြီးအကောင်းရလားအဲ့ဆိုရင်ရှိကအကောင်းတလားနောက်ကအကောင်းဦးဇင်းတို့မှန်ရခက်သွားပြီပြန်ကြည့်မှာပေါ့
ကိုရထားတဲ့ဘဝတခုကိုမကြည့်တတ်ရင်တော့ဦးဇင်းတို့မှားမှာပဲအရင်ကမကြည့်တတ်တာဦးဇင်းတို့လုံးမဟုတ်ဘူးအဲ့လိုအလုံးမဟုတ်လို့လည်းပဲဖြစ်လေဘဝလည်းကိုနဲ့မဆန်တူလို့ဝင်လာတာပဲဟုတ်ဖက်နည်းနည်းလေးလှလိုက်အဲ့အလုံးမျိုးအဲဟုတ်တယ်ဟုတ်ဖက်ဟုတ်ဒီဘက်ဆိုရင်ဒါနဲ့သူကတော့တိုက်တော့မြည်တယ်อืมဟုတ်ပြီရောက်ပြီအဲ့ဆိုတော့ဦးဇင်းတို့ကုသိုလ်ကြောင့်ကုသိုလ်ကနေပြီးတော့ဘာကိုအကျိုးပေးမလဲဆိုရင်ကုသိုလ်ကိုအကျိုးပေးမှာအကြောင်းကကုသိုလ်ဖြစ်နေရမယ်တဲ့အကျိုးလဲကုသိုလ်ဖြစ်နေရမယ်အဲ့ဆိုရင် तू ဟာဥပါနေတရားမှာဘယ်နှချက်ထွက်လာမလဲဆိုရင်၃ချက်ထွက်လာတယ်အာယုံနေနဲ့အာကောင်းတဲ့မိယာပြီးတော့စိတ်အနေနဲ့အာကောင်းတဲ့မိယာတဘာဝအနေနဲ့အာကောင်းတဲ့မိယာဒါဆိုရင်အာယုံနေနဲ့ဆိုရင်အာရံမနဘာနဲ့ထမ်းလဲဥပါနေယနေတရားဆိုတော့အာရံဒုပနေတရားအာယုံနေနဲ့အာကောင်းတို့အဲ့ဒီအာယုံကဆွဲဆောင်မှုဘဝကိုပြောင်းလဲစေရင်အာရံမနုပနေတရားစိတ်အာကောင်းလို့စိတ်အနေနဲ့ဆွဲဆောင်မယ်ဆိုရင်အနံတရူပနေတရားအာယုံလည်းမဟုတ်ဘူးစိတ်လည်းမဟုတ်ဘူးတဘာဝဆိုပါဆိုရာသီဥတုရှိမယ်အစာတောင်ရှိမယ်လူတွေရှိမယ်နေရာတွေရှိမယ်အဲ့ဒါကိုကြတော့ပကတိလို့သုံးတယ်ပကတိဥပါဒနဲ့တော့ပေါင်းရင်ဤကပြုတ်သွားတဲ့အတွက်မဖြစ်လာလဲပကတူပနေတရားအဲ့ဆိုရင်ဥပနိတိယဘယ်နှမျိုးလဲဆိုရင်3မျိုးအဲ့ဒီ3မျိုးဥစ္စာပါဠိထဲမှာပါပြီးသားတတိမထမိလို့သားတတိထမိတာကြာပြီဆိုရင်ရတာလည်းကြာလောက်ပြီလေဟုတ်တယ်မလားစိတ်တွေပြောင်းပြီးတော့ဘဝပါကောင်းနေတာကြာလောက်ပြီအခုဥစ္စာတို့အာရမဏုပနိတိယရဲ့အနန္တုပနိတိယရဲ့ပကတုပနိတိယရဲ့အဲ့ဒီအာကြည့်တဲ့မိယ3ခုအကြောင်းကိုဥပနိတိယပစ္စည်းမှာပြောပေးမှာအဲ့ဆိုတော့တခုစီသွားမှာပေါ့ဒါပေမဲ့ပါဠိမှာအရင်လာတာကအနန္တရူပနေတယအရင်လာတယ်အနန္တရူပနေတယဆိုတာသူရဲ့စိတ်ရဲ့သဘာဝကိုဒါဆိုရင်ကုသိုလ်ကနေပြီးတော့ကုသိုလ်ကိုကျေစုပြုမယ်ကုသိုလ်လည်းအကြောင်းအဲ့ကုသိုလ်ကအကြောင်းစင်မှာဖြစ်မယ်ကုသိုလ်ကအကျိုးဖြစ်ရမယ်အဲ့ဒါကြောင့်သူကပါဠိမှာပါလာလေပုရိမာပုရိမာကုသလဓမ္မာပစ္စည်းမာနံပစ္စည်းမာနံကုသလနံဓမ္မာနံဥပနိတယပစ္စေနာပစ္စယောရှေးရှေးဖြစ်ခဲ့တဲ့ကုသိုလ်အာကောင်းရင်တဲ့နောင်နောင်ဖြစ်မဲ့ကုသိုလ်လည်းအာကောင်းတာပါပဲတဲ့သူအနန္တရလို့ပြောထားမလားအနန္တရဆိုရင်အနန္တရတော့ကြည့်လိုက်ပေါ့ဘာလဲခဏချက်လဲ1 2 3 4 5 6သူပြောတာအနန္တရပြောတာပြီးတော့ဘာပြောတာလဲကုသိုလ်ပြောတာလဲရှေးမှာတိတ္တဘဝင်နဲ့ဆိုင်တာကုသိုလ်လို့ပြောလိုက်ရင်မဆိုင်တော့ဘူးတိတ္တဘဝင်ဘင်္ဂဆရဏဘဝင်ဩဝိစေတပစ္စရောစကွင်တံတိစံတန္တိနာဝေထောတခုမှမဆိုင်ဘူးဘာဖြစ်လို့လဲကုသိုလ်ပြောတယ်ဥစ္စေတို့အနန္တရပစ္စည်းကိုသင်တော့ကမှတ်မိမယ်ထင်တယ်နော်အဲ့ဒါလေးတော့မပေးနဲ့နော်ဘာလို့လဲသူ့ရဲ့ပုံစံလေးကအတိတ္တဘဝင်ဘဝင်္ဂဆရဏဘဝင်ဩဝိစေတပင်စားတော်တာဝေစံစကုဝိညာဉ်တံပိဆိုင်တန္တိရဏဝုထောဇောခေါနှစ်ကြိမ်တရားယုံနှစ်ကြိမ်အခုသူပြောတာကကုသိုလ်ပဲပြောတယ်ဆိုတော့ရှေရောနောက်ပါဘာမှမဆိုင်ဘူးဘာပဲလက်ဆိုင်တယ်လဲဇောဘာကြောက်လဲဆိုရင်အနန္တရဇက်တိုက်သူအကျိုးပေးသွားမှာဇက်တိုက်အကျိုးပေးတဲ့နေရာမှာလူတယောက်ဘလောက်ဆိုးနေဆိုးနေပြအရင်ကကုသိုလ်ကံအရင်အာကောင်းခဲ့ရင်ဘာဖြစ်မလဲဆိုလဲမကြဘူးဘာဖြစ်လို့လဲဟူပါနေတရအမီအရင်ကောင်းတာဒါကြောင့်အာကောင်းတာမကောင်းတာနဲ့မဆိုင်ဘူးတဲ့အမီကောင်းဖို့လိုတယ်တဲ့ဘာကြောင့်လဲဆိုတော့သိငငယ်နဲ့ဘီလုံးငယ်ဘီလုံးငယ်ဆိုတာစာဘယ်လိုပြောလဲစာကလေးတွေပေါ့နော်ထွန်တုံးချမ်းမှနေတဲ့ငှက်လေးတွေတိတိလေးတွေသူတို့အားနေနေကြည့်မယ်ဆိုရင်သေးသေးလေးပဲဒါပေမဲ့မိယာအားကောင်းတဲ့ချိန်မှာသိငှက်ကိုတောင်မှသေစေနိုင်စွမ်းရှိတယ်တဲ့သူကဘာလဲဆိုတော့လက်တုကိကဇက်မှာပါတယ်အဲ့ငှက်ကတခြားနေရာမှာသူကတော့ကျက်စားတာ
သိငယ်ကမျက်စိအရန်ရှင်တာအဲ့တိတိလေးသွားဖမ်းတာအဲ့မှာစကားများတာအဲ့မှာအကျိုးရတာဗျပကြီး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 လုံးတယ်သူကငါနေမှာငါနေငါဒုက္ခရောက်မှာမို့ငါနေမှာငါနေငါဒုက္ခရောက်မှာမို့ခဏခဏអော်နေတော့ဟိုအမြင်ကက်လာအဲ့ဒါတော့ကောင်းသားစကားများတာအဲ့ဒါကြတော့စင်ပြေတယ်အဲ့နဲ့ဟိုကအမြင်ကက်လာတော့မင်းကဘာကောင်းမို့လို့ဒီစကားပြောတာလဲမင်းကြိုက်တဲ့နေရာနေငါလက်ကလွတ်တဲ့ဆိုတော့ထုံးစံမရှိဘူးပေါ့ခင်ဗျတတိရှိလို့လားမင်းကလွတ်ကြည့်လိုက်လေဘာဖြစ်လို့လဲပျော်ရဲတဲ့ဆိုတော့ပါလေအာကြည့်တဲ့မိယာရှိလို့ဗျမင်းကလွတ်ကြည့်လိုက်လေဟိုကလည်းအဲ့လိုစိန်ခေါ်တော့ဘာဖြစ်လဲအကောင်းသေးသေးအကောင်းကြီးကိုသွားစိန်ခေါ်တော့လှုပ်ပေးလိုက်တယ်ပြီးမှထဲခဲနာရောက်တော့စိန်ခေါ်တာခင်ဗျလာခဲ့လို့ရပြီလာခဲ့လို့ရတော့ကိုယ်ရစိတ်တူတာပေါ့ဗျခုနလည်းနာကြီးသေးတယ်ပြီးတော့သူ့လည်းစိန်ခေါ်သေးတယ်အဲ့ဆိုဘောကအချိန်နဲ့ဆင်းလာတာအချိန်နဲ့ဆင်းလာတဲ့ချိန်မှာနီနီလေးရောက်မှထုံခဲတဲ့ဝင်သွားတာပါဖြစ်တယ်ဟိုကောင်ကသေရောအဲ့ဒါအာကြည့်တဲ့မိယာရှိခဲ့မဲ့ဆိုရင်တဲ့ကိုမအာသေးနေပါစေဘသူကိုမစိုးချုပ်ကင်နိုင်စွမ်းရှိတယ်တဲ့ဗျဘာကြောင့်လဲဆိုတော့အာအရန်ကောင်းတယ်လို့ဒါဆိုရင်ဒီမှာဇောခုနှစ်လုံးကြည့်လိုက်ပရမဇောမှာကလေးကတတိအာအရန်ကောင်းနေပြီဆိုရင်ကတမဇောအကောင်ဖို့ဆိုပြောစရာမလိုဘူး။ဒါဆိုနောက်ဘဝအတွက်ပူစရာလိုလား။လုံးဝပူစရာမလိုဘူး။ဥစဉ်တို့ဘဝအသုံးခုဖွဲ့ကြည့်မယ်။ပြမဇောကအခုဘဝအခုလက်ရှိပေးမှာ။တတမဇောကဒုတိယဘဝအလဲ၅လုံးကပဲထိလဲတန်တန်ကနေပြီးတော့နိဗ္ဗာန်ထိ။အဲ့ဆိုဥစဉ်တို့ဒီအသုံးခုမှာဘယ်ဟာပိုရည်ကြီးတယ်ထင်လဲ။ဒုတိယဘဝကအရေးကြီးဆုံးပဲ။ဘာကြောင့်လဲဆိုတော့ဒါကတတိယနေတော့နိဗ္ဗာန်တိဆိုတော့ဥစဉ်တော့အပယ်များကြာခဲ့မဲ့ဆိုရင်ခံစားအခွင့်မရှိတော့ဘူး။ဘာဖြစ်လို့ဒီပရမဇောကနေတော့တတမဇောကိုတိုက်ရိုက်အကျိုးပေးနိုင်တယ်လဲဆိုရင်ဩပနေတယ။ဒါကြောင့်ကုသိုလ်လုပ်တဲ့နေရာမှာကုသိုလ်ကြောင့်ကုသိုလ်ဖြစ်တဲ့အချိန်မှာသောမနန္တညာနာတံပယောအသင်္ခါရိကလောက်အကောင်းတဲ့စိတ်ဆိုတာမရှိဘူးစိတ်ကြမသွားဘူးအကုသိုလ်ဖြစ်တာမရှိတော့ဘူးရှိတယ်အခုပြောနေတာပါလေကုသိုလ်ကြောင့်ကုသိုလ်ဖြစ်ပေါ့အာကြည့်တဲ့မြာဆိုတဲ့အတိုင်းပဲအဲ့ဒီကောင်လေးဘလောက်ပဲသေသေးအဲ့လိုမို့ရင်သူလူတဲ့ပစ္စည်းဘလောက်ပဲသေသေးကြည့်မဆိုင်ဘူးဘာရှိလို့လဲမြာကောင်လေးရထားတော့ခုနကနှက်ကလေးလိုပဲနှက်ကလေးကြီးလို့လားသေးသေးလေးဒါပေမဲ့ဗမာတွေရဲ့တွေးမှာနည်းနည်းလေးလှူရင်ပါပြီဒီပစ္စည်းရဲ့တတိကိုသူနားမလဲပါအဓိကလှူရလဲရှေကာကောင်းရင်နောက်ကောင်းမှာအခုကောင်းရင်နောက်ကောင်းမယ်ဆိုစကားဘာပြောရလဲဥပနေတရားဟုတ်တယ်မလားဒါပေမဲ့ဘာလို့လှူရမသိဘူးဥစဉ်လို့လည်းမသိဘူးနည်းနည်းလေးဆိုလူရှိမှလှူဖို့အရင်ရှက်တယ်ရှက်တာကုသိုလ်လားအကုသိုလ်လားကြည့်လိုက်ဒါကြောင့်ပထန်းကိုသင်တဲ့အချိန်မှာနားလဲအောင်လုပ်သွားပါသူကရရတာကိုဂရုစိုက်စရာမလိုကိုရဲ့ကိုတို့တတိအာကောင်းနေကိုရရဘာဖြစ်လို့လဲအခုလူချင်းလို့လားဗမာတွေကအခုလူခုလူချင်းလဲဘလောက်အာကောင်းနေလို့သူကသွားတောင်းနေတာလေဒီပရမဇောတခုအာကောင်းဖို့ဆိုရင်လေအချက်တွေအများကြီးလိုတယ်ဗျအလှခံရဲ့အလှရှင်ရဲ့နှစ်ဖက်ညီမှကြည့်မယ်ဦးဇင်းတို့ဒါခံယူသူဒါပေးသူခံယူသူဘက်ကပြည်စုံမဲ့ချက်ရှိတယ်ယန္တာသမုတ်နာဂံနာဂံဖျားမယ်ယန္တာဖျားမယ်တဲ့သိကြလားဦးဇင်းတို့ရောက်ဖို့သိကြလားဘယ်သူဘယ်လိုသွားရှာမှာလဲဘာစိတ်နဲ့သွားရှာမှာလဲလွယ်တဲ့ကိစ္စတော့မဟုတ်ဘူးကံနာဂံယန္တာဖြစ်ခြင်းတဲ့နောက်တစ်ချက်နိရောဓသမဘတ်မှထခြင်းတွားပြီအဲ့ဒါဘုန်းကြီးလည်းပြရမှာလားရှင်ပြားရှင်ပြားနိရောဓထလာလားဟုတ်တယ်ပါလေဝီတိစိတ်ချုပ်ရနေတော့ထလာတယ်ဘာစိတ်ဖြစ်နေလဲဝီတိမောစိတ်အဲ့ဒါကိုပြောလို့ရတာဒါကြောင့်မို့ဒီဘက်ကလုံးဝမသေးကြဘူးမြန်မာတွေသိလို့ခြင်းတယ်ဟုတ်ပြီဒါမသေးကြဘူးထားပြီးသူဘက်ကကြည့်လိုက်မယ်တရားတရားအာကောင်းခြင်းဘလောက်အာကောင်းတယ်ဆိုကိုကိုကိုပြန်မေးကြည့်ဥပမေတ္တရာပြန်မေးကြည့်ပါပြီးတော့လူတဲ့ပစ္စည်းသည်သန့်ရှင်းစင်ကြယ်ခြင်း
ဥစဉ်တော့လိုချင်တဲ့စိတ်ကိုမတွေးပါနဲ့အခုလူအခုရမယ်လို့မတွေးပါနဲ့အခုဥပါနေတရားဆိုတဲ့တိုင်ကိုယ့်ရဲ့စိတ်ကိုကိုယ်မိရမှာသူများမိစရာမလိုဘူးကိုယ့်ဟာမှာလဲရွေးချယ်တယ်လူခံပုဂ္ဂိုလ်လည်းတိုင်ရွေးလိုက်သေးတယ်ပြောမှာပေါ့ဒီတော့အာနဲ့နေလို့ပါဘာအာနဲ့ရလဲစိတ်အားနေတယ်အားငယ်သူမို့ပေါ့လေကြည့်လို့ပါဗျာဒီမှာမိစရာတွေအများကြီးရှိပေမဲ့ဘာဖြစ်လဲပူပါထက်လိုက်မယ်ဆိုရင်အားကြည့်တယ်မိရဘသူမှမှရှာလို့မရဘူးကိုယ်ရဲ့နှလုံးသားထက်နဲ့ကိုယ့်ရဲ့အသီးထက်မှပဲရှိတယ်ဗျာဒါကြောင့်ကုသလုပ်တဲ့နေရာမှာလုံးဝကြာမသွားစေရဘူးတဲ့ကိုကအလောက်ကိုအလုံးနဲ့တူအောင်လုပ်ရင်အခုပြီးချင်းပေးပေါ့ကိုကြီးဆိုင်စရာလိုလားဒါပေမဲ့ဗမာတွေတော်တော်များများဥစဉ်တို့တွေ့ရတော့ဆိုရင်အခုလိုအခုရချင်းတယ်ရတာပါလေဆဲခံရတာပဲဖတ်တင်မှာပေါ့ဟုတ်တယ်မလားမရနိုင်ဘူးဒါကြောင့်မို့ကုသအားကောင်းရင်အဲ့အားကောင်းတဲ့ကုသကကုသကိုထပ်ပြီးယေရှုပြုတယ်ဒါကြောင့်ပူရိမာပူရိမာကုသလာဓမ္မာပစ္စည်းမာနံပစ္စည်းမာနံကုသလာနံဓမ္မာနံဥပါနေတယပစ္စေနာပစ္စေယောဘလောက်ထိကံကောင်းတဲ့လူသားလဲဆိုတော့ဥစဉ်တို့ရှင်ကြည့်တရားမင်းအမြဲတမ်းလူပြည့်ကိုကြည့်လို့ရှိတယ်ဂေါတမဗုဒ္ဓံပွင့်မှာဒီတရားမင်းဖြစ်တာမဟုတ်ဘူးမဂ္ဂမင်းလက်ထက်ကလေးကဘာဖြစ်နေရလဲတရားဖြစ်နေတာမဂ္ဂလူလင်ဒီဂေါတမဖះဘဏမှန်မသိသေးဘူးအဲ့ဒီအချိန်ကလေးကသူကတရားဖြစ်နေပြီသားအခုဂေါတမဘုရားလက်ထက်ရောက်မှာဘာဖြစ်လဲတရားအသိကလေးတရားသိဆိုသူအတ္တတန်ရပါလဲတထောင်ထောင်နေပြီးသွားပြီလူစင်းနေဆိုရင်ကိုကိုဘယ်နဲ့ဘာနဲ့မြောက်၄နဲ့မြောက်ဘယ်လောက်လဲ36တန်းသူရဲ့အသက်ကိုကြည့်တဲ့36တန်းနေခဲ့ပြီးပြီသူရဲ့အသက်ကတွေ့ကြည့်ပေါ့အဲ့ဒီမှာဂေါတမဗုဒ္ဓလက်ထက်မှာသေပြီးသင်္ကန်းလေးတစုံလှုပ်ဆွန်လေးတနက်ကပ်ပြီးတက်သွားတဲ့လူကသူထက်ဘုံကြီးနေတယ်သူထက်ဘုံကြီးဆိုဟာဘယင်ဖြစ်မှာပေါ့ဘာဆန်လို့လဲဘီကေကဘယင်လားဘီကေကအမေရိကန်တမတလားမဟုတ်ဘူးနာမည်သူကကဘာမှာချမ်းသာဆုံးဆိုတဲ့နာမည်သူရထားတယ်စီစဉ်ဟာစီစဉ်ပဲဂုံတိတ်ခါဂုံတိတ်ခါပဲအာနာအာနာပဲဘာမှဆန်ဘူးသူကအာနာရှင်လေတရားမင်းอ่ะဒါပေမဲ့သူပိုင်ထားတဲ့ပစ္စည်းနဲ့သူရဲ့ကိုယ်ရောင်ကိုယ်ဟာသင်္ကန်းတစုံလှူတဲ့လူတော့ကိုမတောက်ဘူးတဲ့သူတို့ရဲ့ဗမာသုံးတာနဲ့လို့သုံးတာဟုတ်သူတို့ရဲ့ကိုယ်ပိုင်စကားမှာလဲဒေဝဒေဝဆိုတာအယောင်ဆိုတဲ့ဘယ်ရတယ်အယောင်กว่าတဲ့နောက်တက်တဲ့သင်္ကန်းလေးတစုံလှူသေးပြီးတက်သွားတဲ့သူကသူ့ထက်အယောင်ကြီးတောက်ပြောင်းပြီးတော့စီစဉ်ရအများဆိုတော့အဲ့မှာသူကရှင်မပြေဘူးဘာဖြစ်လို့လဲအာကြည့်တယ်မိရမရှိခက်လို့စိတ်အားကောင်းပေမဲ့ဘာဖြစ်လဲပေးသူဖဲကကောင်းပေမဲ့ခံယူသူဖဲကအာနေနေတယ်ဒီမှာအနာဂံရမ်းတာတော့မရှိဘူးပေါ့ဘာဖြစ်လဲတန်ခါမရှိဘူးလားတန်ခါလို့ရင်အနာဂံရမ်းတာဘယ်တော့ကြော်သေးရဲ့အနာဂံရှာနေတဲ့ရမ်းတာရှိပြီသားရှင်သာရိပုတ္တရာရှင်မောဂလန်ရှင်မကတ္တဗျာရှာနာတာတွေ့ရတယ်တန်ခါဘယ်ထက်မှရမယ်လားရှမ်းတာဒါကြောင့်မသိမရှာနဲ့လှူခံပုပ်ကိုရှာစရာမလိုဘူးစိတ်ကိုပြောင်းပေးဖို့ပဲဘာကြောင့်လဲသာသနာတွင်ဖြစ်နေလို့အဲ့ဒါနဲ့တရားမင်းကသူတို့ကဟိုလူတက်လာလဲသူတို့ကဘုံဝနေနေဒီလူတက်လာလဲဘုံဝနေနေအဲ့နဲ့လုံးစရာမရှိတော့ရှိတာကိုလုပ်တယ်ပရမနတ်သမီး900ကိုရှင်မကတ္တပစီကိုလောက်လိုက်တယ်သွားလူကြဆိုနတ်သမီးရဒီပုံစံနဲ့သွားလို့တော့ရှင်မကတ္တပလှူခံမယ်ရှင်မကတ္တပဘု து ပဲလှူခံတာလေဆိုတော့မဖြစ်လေမွဲတဲ့လူတွေပဲလှူခံတာသူအမြဲတမ်းနေရတဲ့သမဘက်ကိုဝင်စားနေရှိတယ်လူတွေတိထတာ9ရက်9ရက်ဝင်စားမှမဟုတ်ဘူးအလွန်ဆုံး9ရက်ဝင်စားအဲ့မှာ तू ကနေရတဲ့သမဘက်ထားယူတယ်လို့ကြည့်လိုက်တယ်မွဲတဲ့လူတွေနတ်သမီးတက်လာလှူရဘူးအဲ့နဲ့သူနဲ့သူ့ဇာတာ2ယောက်ဖန်ဆင်းပြီးသွားရောမွဲနေမှလာမှာမွေးနေမှလာတော့သူကငမွေးလေးတွေအဲ့ဒါရှင်မကတော့သူတို့အိမ်ကြီးလာရတော့အားရပါလောင်းတော့လှူတဲ့စွန်းနဲ့ပုံစံကတခြားစီရုပ်ကတခြားပုံစံကတခြားဆိုတော့တန်တဲ့ဖြစ်တော့ဘိညာဉ်နဲ့ကြည့်လိုက်မှတခြားဖြစ်နေအလှူမခံဘူးရှင်ဗျာတဲ့ဒီတော့လှူခံသင့်တယ်တဲ့ဟာမင်းတို့တခြားပဲဒီတော့တခြားမွေးလေးပါတဲ့သူများနဲ့ရှင်နိုင်မယ်ဆိုရင်
tandana pa ka taja phit la le taja mo lo taja khe ya tong lo ma ya ba bu de na nyu tu wa taja mwe le ba go a ne ho wa lu khan twa lo tu nya pyo yit twa da a khu thi ai si sin ya tu nya the ye dan sa ne yo da pi lo phaya shin ke lai lo to da ma phit twa da pi twa da go ba le o pa ne de ya ku do ku do tu lo ku do go lu jin ne sai ne la lo do ai ku do a ji de twa ba le prama zo ma ga de a kaung ni yin ဒုတိယတတိယစတုတ္ထပင်စမတတ္တမဒါကြောင့် तू အသေးလှတာပေါ့ तू သိတာနဲ့ဘာဖြစ်လဲတရားမင်းပဲဖြစ်တာပဲတောတာပန်လည်းဖြစ်သိတဲ့သိကောင်းသလားမမေးနဲ့တောတာပန်ဖြစ်သိတဲ့လူသူပဲရှိကောင်းသလားမမေးနဲ့ဘယ်တော့ကောင်းလဲဘာကြောင့်လဲရှေးကအာကောင်းခဲ့လို့ဒါကြောင့်ကိုလုတ်တဲ့ကုသိုလ်ကိုစဉ်းစားပါအလှခံရှာစရာမလိုတန်ကတ္တဒီမပေးပြီးသားဥစ္စာဘာယူရလဲဖုံးရကြီးညိုစရာဒီဖုံးရကြီးညိုစရာမကောင်းဘူးဖုံးကြီးရင်ဘလို့မှအကောင်းစရာမရှိဘူးပေးဖို့ယူရတဲ့ဆိုရင်ကုသိုလ်ကလည်းပေးဖို့ယူရလိမ့်မယ်ရမယ်နော်အဲ့ဒါဥစ္စာတို့ဥပနိတယမြာကောင်းလေးရှိပါတယ်သာသနာနဲ့တွေ့တဲ့အချိန်မှာတရားတော်မှအားကြပြီးတော့တရားမွေလေးပါဆိုပြီးပြောရတဲ့ဘဝကိုပိုင်ဆိုင်ရတာဟာသာသနာဗျာသူကသာသနာတွင်းကနေရောတရားဖြစ်ခဲ့တာမဟုတ်ဘူးသာသနာပနေတရားဖြစ်တာအဲဒါသာသနာနဲ့တွေ့တဲ့ပုံကိုတရားသံဃာရှိတဲ့အချိန်မှာလှူဖို့တွန့်တူနေတာတော့မိုက်တာမရှိဘူးဖခင်ပြောတာရှင်းရှင်းလေးရငါလိုသာဒါနအကြောင်းသိရင်ဒီလူတွေကိုယ့်ကိုယ်ကိုတတ်သိပြီးလှူလိမ့်မယ်တဲ့ဘာကြောင့်လဲဥပနေတရားမိဟာအကောင်းတဲ့အတွက်နောင်ဘဝတွက်ကိုလုံးဝသိကြစေတယ်ဒါကဒါနနဲ့ပြောလို့ပါသီလရောဘာဝနာရောကိုယ်လုတ်တဲ့လုတ်ကိုကိုပြန်ချီကုသိုလ်ကအကောင်းမှအဲ့ဒီကုသိုလ်ဟာကုသိုလ်ကိုပြန်ပေးနိုင်စွမ်းရှိတယ်။ဒါဆိုဥစဉ်တို့လုတ်တဲ့ကုသိုလ်ကိုကိုယ့်ကိုပြန်စစ်ပါ။ဥစဉ်တို့စစ်ပေးစရာမလိုဘူး။ယူပြီးလှူတာလားကိုယ့်ကိုယ်ကိုသိအားရှိလို့လှူတာလားအားမရှိဘဲလှူတာလားပစ္စည်းနဲ့တာများတာနဲ့မဆိုင်ပါ။ဥပါနေတရားဆိုတဲ့အတိုင်းမိရကောင်းဖို့အဲ့မိရမှာထုတ်သွားတာဘာပဲထုတ်တာလဲကုသိုလ်ကိုပဲထုတ်သွားတာမမေ့နဲ့ကုသိုလ်ကြောင့်ကုသိုလ်လို့ပဲပြောထားတာဒီပစ္စည်းကြောင့်ဒီပစ္စည်းဆိုတဲ့စကလုံးဥပနိတယမှာမပါဘူးအဲ့ဆိုရင်စိတ်ကောင်းကအသီးနဲ့ပြောင်းထားရင်ဘာဖြစ်မလဲကုသိုလ်ကောင်းမှာပဲကုသိုလ်ကောင်းရင်နောက်ထပ်ကုသိုလ်လည်းအာကောင်းမှာပဲဒါဆိုရင်သေမာကိုမကြောက်တော့ဘာဖြစ်လို့လဲကိုယ်မှာလက်နဲ့ရှိနေလို့အဲ့ဒါပူရိမာပူရိမာကုသလဓမ္မအဲ့ဒါကဘာလဲဆိုတော့ तू ကတိုက်ရိုက်အာယုံနဲ့သွားတာမဟုတ်ဘူးစိတ်မျိုးစားနဲ့သွားတာမလို့သူ့ကိုဘာဥပနိတယလဲအနန္တရူပနေတယခုနကဇောနဲ့ခြားပြားတာကိုကြီးလိုက်မယ်ဆိုရင်စိတ်ရဲ့သဘာဝအဲ့ဒါအာယုံသွားပြုတ်နေစရာမလိုဘဲနဲ့စိတ်ထဲမှာဖြစ်နေတဲ့အခြေအနေအဲ့ဒါကိုအနန္တရူပနေတယကုသိုလ်ကြောင့်ကုသိုလ်အကောင်းတာကိုလူတွေလက်ခံတာမှန်တယ်ဒါမဲ့တခါကျကုသလုံးနဲ့အာကုသို့ဖြစ်တယ်ကုအာကုလာပြီအဲ့ဆိုရင်ကုနာကပုံစံလေးဥစဉ်ကိုကြည့်မယ်ဇောဇောထဲမှာကုသနဲ့အာကုသို့ရှိလားအဲ့ဆိုရင်အနန္တရူပနေတရားမဟုတ်တော့ဘူးပြီးတော့ပုဂ္ဂိုလ်ကြီးလားမဟုတ်ဘူးဗါလဲစိတ်တဘာဝပဲပုဂ္ဂိုလ်လည်းမဟုတ်စင်ဗါဥပနေတရားလည်းအာရမဏုပနေတရားအာရံမနုပနေတယဘာကြောင့်အာရံမနုပနေတယဖြစ်တယ်ဆိုကိုကိုကိုပြန်စဉ်းစားကြည့်ကိုနဲ့ပဲနိုင်ဘယ်သူနဲ့မှမနိုင်နဲ့ဦးဇင်းတို့ကုသိုလ်မလုပ်ဘူးလားကုသိုလ်လုပ်ပြီးဟုတ်ပြီအဲ့မှာဒါနံဥပနိတာယတာယမာနံဇပ်ပေတိစကားရှိတယ်ကိုယ်လုတ်တဲ့ကုသိုလ်ကိုမှီပြီးမာနတက်တာမျိုးရှိပါတဲ့ကုသိုလ်ကပါလဲတတ္တဝဇ္ဇနဲ့ကြည့်လိုက်မယ်တတ္တရှိလို့ကုသိုလ်လုပ်တယ်ငါလူနိုင်တာကုသိုလ်ကအကုသိုလ်ဖြစ်မဖြစ်ဖြစ်တယ်ဗျကုသိုလ်ကအကုသိုလ်ကိုဖြစ်စေတဲ့အရာများရင်ကုသိုလ်ကအကောင်းမလားအဲ့ဆိုရင်ဘာရမှာလဲတွေ့ကြည့်လေကိုကိုကိုတွေ့ကြည့်ဒါဖြစ်သင့်တဲ့အရာမဟုတ်ဘူးဗျအမောင်တဲ့သွားလို့ပေါန်တာကိုတွေ့တာမဆမ်းပေမဲ့အလင်းတဲ့သွားရင်လည်းမိပြတ်တာနဲ့ကြုံလာတော့မြန်မာနိုင်ငံရောက်တာပဲဖြစ်မှာဒါလုံးဝမဖြစ်သင့်ဘူးတကယ်ပြောတာ
လင်းတဲ့ထဲကိုသွားရင်မဖြစ်မလဲလင်းရမှာပေါ့မဖြစ်လို့မှောင်ရတာလေတာမျိုးဥစဉ်တို့အများကြီးကြုံရတယ်လှူပြီးတိုင်းအကုသို့ဖြစ်တဲ့ကိစ္စဒါအဓိပ္ပာယ်မရှိတဲ့ကိစ္စမလှူလို့အကုသို့ဖြစ်တာတန်ပါတယ်လှူပြီးအကုသို့ဖြစ်တာလုံးဝမတန်ပါအဲ့ဒါကိုယ့်ရဲ့ဘဝကိုဥပါနေတဲ့ဆိုတဲ့အတိုင်းပါလားအကြည့်တယ်မိရဆိုပါလေအမဲအဖြူလားအဖြူမဲလားအဲ့ဆိုအဲ့ဒီပုဂ္ဂိုလ်တယောက်ချော်ချက်ပြီးလိုဝါရောက်ကောင်းတာနဲ့ကြီးပွားလို့မရပါဘူးအာနာရရင်လည်းပဲအဲ့ဒီအာနာကိုအလွယ်သုံးစားလုပ်ပါပဲပစ္စည်းရှင်လည်းပဲအဲ့ဒီပစ္စည်းကိုအလွယ်သုံးစားလို့တော့သူ့ရဲ့အသက်ကိုရှင်သန်အောင်သူကြိုးစားမှာပဲဒါမျိုးဖြစ်ချင်လို့လားဒါမျိုးဖြစ်ချင်လို့မိကြီးပါသူ့ကိုမိဖြစ်ချင်လို့ဒီလိုလုပ်တာလားမဟုတ်ဘူးသူကစောင့်ကြကြအများရှိတယ်လေသားကြောင့်အမိကြောင့်နိုင်ငံကြောင့်လူမျိုးကြောင့်တကယ်တကယ်ကဘယ်သူကြောင့်လဲသူကြောင့်ပဲဒီမဲ့သူလုပ်ခဲ့တဲ့တတ်တာအတိုင်းအကုသိုလ်ဝင်လာတော့အဲ့အကုသိုလ်ကသူလောရတာဘာမှလုပ်လို့မရဘူးအဲ့မှာလောဘတက်တဲ့မဟုတ်ဒေါသလည်းဖြစ်မှာပဲကုသိုလ်ကမီးပြီးတော့ဒေါသဖြစ်တာအများကြီးရှိတာပေါ့ဟုတ်ရမလားဥပမာစားတာတောက်တာအဆင်မပြေတာနဲ့ညင်းတာခုံတာနဲ့ကြီးပြီးတော့ငါတို့ကအလကားပေးတော်မြတ်မင်းတို့ကဘာဖြစ်ညာဗျာပေးခြင်းတဲ့ဆိုရင်ပေးလိုက်ပါလားဘာလို့သွားပြောရတာလဲဘာလို့နေလို့လဲကုသိုလ်လုံးနေလို့အကုသိုလ်လုံးနေအဲ့လိုကောင်းတာဖြတ်ပြလိုက်ဘာမှဖြစ်မှာမဟုတ်ဘာဖြစ်လို့လဲအကုသိုလ်ကြောင့်အကုသိုလ်ဖြစ်တာလေဒါကအဖြူကနေအမဲကိုပြောင်းတဲ့အချိန်မှာဘဝကောင်းစရာအကြောင်းမရှိဘူးဗျအခုလူတွေမလုံချင်တဲ့အတွက်ကိုလုံနေရတဲ့ဆိုကြတဲ့ကကြည့်မဖြစ်ချင်ဘဲနဲ့ဖြစ်ရတဲ့စိတ်တွေဥစဉ်တော့အများကြီးရှိခဲ့ကြတယ်ဒါဘာမှပြောလို့မရဘူးပေါ့ဒါပေမဲ့နောင်ဆိုရင်မဖြစ်အောင်ပြောင်းလို့ရသွားပြီအဲ့ဒါကိုဥစဉ်တော့တတိထားပါငါမကူရင်ကောင်းတာငါမပြီးရင်ကောင်းတာမရှိဘူးလားရှိတယ်မသွားရင်ကောင်းသားတွေးနေပါနဲ့လောက်เสียမလိုတဲ့အရာကိုဘာလို့သွားလောက်တာလဲအဲ့ဒါအာကောင်းတဲ့မိရဖြစ်လာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဖြစ်လို့မရဘူးပြောလို့နားမဝင်ဘူးမင်းမရှိလို့ငါ့ကိုဒီလိုပြောတာမင်းလည်းဒီညာရောက်ရင်ငါထက်ပိုဆိုးမှဆိုတော့ပြောလိမ့်မယ်ဒါကြောင့်မဥစဉ်တို့တတိထားပါကုသိုလ်လုပ်တဲ့နေရာမှာအကုသိုလ်မဖြစ်ပါစေနဲ့အကုသိုလ်မှာလောဘဒေါသမောဟသုံးပါးပဲဥစ္စာမှတ်ထားကုသိုလ်ကိုမှီပြီးတော့မာနတက်တက်တယ်ကုသိုလ်မှီပြီးတော့ငါဆိုတဲ့ဒိဋ္ဌိဖြစ်လာတတ်တယ်ကုသိုလ်မှီပြီးတော့လူချင်းမှုပေါ်လာတတ်တယ်ကုသိုလ်ကလူချင်းတာမဟုတ်ဘူးကုသိုလ်ရဲ့သဘာဝကဘာလဲမလူချင်းတာသူရဲ့အဓိပ္ပာယ်ကိုကြည့်လိုက်အာလောဘကုသိုလ်ရဲ့သဘောကဘာလဲအာဒေါသကုသိုလ်ရဲ့သဘောကအာမောဟမတိလို့လုံးတာကုသိုလ်မဟုတ်ဘူးတိလို့လုံးတာမှာကုသိုလ်ကြည်လန်မကျင်းနှံလို့လုံးတာကုသိုလ်မဟုတ်ကျင်းနှံလို့လုံးတာမှာကုသိုလ်ကြည်လိုချင်လို့လုံးတာကုသိုလ်မဟုတ်ဘူးမလိုချင်တဲ့ဘဲနဲ့လုံးမှာကုသိုလ်ဒါကိုတော့မမေ့ချပါနဲ့ဘာဖြစ်လို့အကုသိုလ်ဖြစ်ရတာလဲဆိုတော့မတိဒါကြောင့်လည်းအကုသိုလ်ဖြစ်မယ်မကျင်းနှံတာကြောင့်လည်းအကုသိုလ်ဖြစ်မယ်လိုချင်လို့လည်းအကုသိုလ်ဖြစ်နေတယ်သူကုသိုလ်မလုပ်ဘူးလားလောက်တာပဲตวาดงကတခြားဖြစ်လာတာတခြားဒါကြောင့်ကုသိုလ်လုပ်တဲ့နေရာမှာရန်တမ်းပြီးလုပ်ဖို့စိတ်မကူနဲ့ကုသိုလ်ကကြွားစရာလည်းမဟုတ်ဘူးကိုယ်စိတ်ထဲမှာဖြစ်တာဘာကြွားစရာလို့လဲငါဘာလုပ်ခဲ့တယ်ညာလုပ်ခဲ့ပြောစရာမလိုဘူးမင်းတို့ဘာဘလောက်လုပ်နေလို့လဲငါအမြဲတမ်းလုပ်နေတာပြောစရာမလိုဘူးတကူရှိတယ်မြဝေခြင်းတယ်ဆိုရင်ဟုတ်တယ်တကယ်ချင်းငါတို့ဒီလိုကုသိုလ်ကြီးလုပ်ခဲ့တယ်မင်းတို့ကိုအမြပေးဝေးပါတယ်ဆိုရင်တော့တမျိုးပေါ့မင်းတို့ကကွာအာအာနဲ့ဘာမှမလုပ်ဘူးငါလိုကြောင့်မင်းတို့သွားပါလားမိဒီမတင်နေရှိတယ်သွားတက်ပါလားအတိတိုးတာပေါ့ဒါပေမဲ့ကိုယ်စိတ်ကိုပြန်ကြည့်ကျေနပ်မှုနဲ့လားမကျေနပ်တာနဲ့လားသို့မဟုတ်ကြွားခြင်းတာလားအတိပေးခြင်းတာလားကိုအတိဆုံးပဲဥစဉ်တို့ဘာမှလုပ်ပေးလို့မရဘူးအဲ့လိုပြောတဲ့ချိန်မှာငါတီလို့ပြောနေတာလားမတီပဲနဲ့ပြောနေတာလားကိုကြည့်အဲ့ဆိုရင်တီပြီးပြောတဲ့ဆိုရင်တော့ကုသိုလ်ဖြစ်တယ်ဆိုရင်မဖြစ်လာဘူးမတီရင်အာကုသိုလ်ထပ်ဖြစ်တယ်ဒါကြောင့်မို့အာကုသိုလ်ကမတီတာလိုချင်တာဟုတ်တယ်မလားမကျေနပ်တာကုသိုလ်ကမလိုချင်ဘူးကျေနပ်တယ်တည်နေတယ်ဒါဆိုရင်ကုသိုလ်လုပ်တဲ့ဟာတတိတာထပ်ပြီးတော့ဘာကြောင့်လဲဆိုရင်တော့ဒုက္ခပြီးမှဆိုလိုပါအရင်ကကြုံရတဲ့ပြဿနာဥစဉ်တို့ဘာမှရှင်းလို့မရဘူးခုံရုံးမှာတက်လာလဲပဲဥပဒေတိုင်ဥစဉ်တို့အေးယူပေးရုံကလွဲဘာမှလုပ်ပြလို့မရဘူးဒါပေမဲ့နောင်ရှောင်ခြင်းဖို့ပဲလိုအပ်တယ်ဒါကဘာမှပြောင်းလို့မရဘူးနော်သူ့ရဲ့ကံရဲ့သဘာဝကပြောင်းလို့မ
မရဘူးဒါဆိုရင်ဥစဉ်တို့ကောင်းမှမရှိတော့ဘူးကောင်းလို့ရတယ်ကုသိုလ်ကြောင့်ကုသိုလ်ပြအခုသိနေမှလားဒါဆိုရင်လောက်ခဲ့ပုတဲ့ကုသိုလ်ထဲမှာမကျင်နှံ့เสียပါရင်မေးထားလိုက်ပါနောက်ထပ်အသစ်တွေဥစဉ်တို့မှာလောက်ခွင့်ရှိတယ်အနန္တရူပနေတရဒါကပါလေအာရမဏူပနေတရဆိုရင်ဘာကြောင့်လဲဆိုရင်လောက်တုံးကကုသိုလ်ပဲပြန်တွေးတော့မကျင်နှံ့เสียဖြစ်လာတာအနန္တရာကြောင့်မဟုတ်ဘူးအာရမဏကြောင့်ရူပါယုံကြောင့်လည်းဖြစ်ဖြစ်မယ်ငါလူတော့ဒီကောင်ငါ့ဘာဘာလို့ပြတာလဲဆိုတာပြန်တွေးမှဘာဖြစ်လာလဲမကြည်နှံ့เสียဟုတ်တယ်မလားဒီတိုင်းပဲပြောတာစားတာတောက်တာအကုန်လုံးဟာအာရမဏူပနေတရအာရမဏဥစဉ်တို့ကြားပြီးသားမှလားရူပါယတနာတတ္တယတနာကန္တယတနာရတ္တယတနာပောဋ္ဌပါယတနာအဲ့ဒီအာယုံတွေကကုသိုလ်ကိုဖြစ်စီဖို့ရောက်လာပြီဆိုရင်အဲ့ဒီကုသိုလ်ကဘာဖြစ်လဲအာကုသိုလ်ကိုဖြစ်စေတဲ့ကုသိုလ်လုပ်ထားလို့အာကုသိုလ်ဖြစ်တာလေမလုပ်ထားရင်အာကုသိုလ်ကအာကုသိုလ်ပဲဖြစ်မှာပေါ့အဲ့ဒါကကုသိုလ်ကနေပြီးတော့အာကုသိုလ်ကိုဖြစ်စေတာဒါကြောင့်မာနလည်းဖြစ်တယ်သီလစတဲ့ပုဂ္ဂိုလ်ကလည်းပဲငါသီလမြဲတယ်ရှင်းပါသီလဆိုအမြဲတမ်းမကောင်းမကောင်းတယ်ဒါပြောစရာမလိုဘူးလူသားပါလေလူကျင်တဲ့လူရှိရင်ပြောပြရတယ်ဒါဥစဉ်တို့သာသနာမှာလည်းဒီလိုတမန်ချက်တွေရှိတယ်ဘုန်းကြီးကဘသူ့ကိုမှပြောခွင့်မရှိဘူးဒါပေမဲ့ဘုန်းကြီးချင်းပြောရတယ်ပြောတာတောင်မှပါလေချွင်းချင်တယ်ဗျ तू ကလူကျင်လို့မေးမှပြောရတာဘုန်းကြီးကပါဇက်ပိတ်ထားတာဖခင်ရှင်သလာမေးလာလိုက်မယ်နောက်မှပကတူပါနေတရားလက်ကိုရောက်ပြီးဆိုရင်တရားမှာပဲဒါဆိုရင်ဘယ်နှခုပြီးတော့လဲအနန္တရူပနေတရားရဲ့အာရမဏဒုမနေတရားရဲ့ဥစဉ်တို့ရောက်ခဲ့ပူကြပါတယ်။ဘာဥပါနေတရားမှန်မသိခဲ့ဘူး။ကိစ္စမရှိဘူးမေးထားလိုက်။ဟာမသိမနဲ့ဘာလို့ရောက်တာလဲမတွေ့နဲ့။အခုသင်ပြီးသိပြီးမှမလုပ်ဘူးဆိုရင်တော့ဘောဒါတော့မတတ်နိုင်လေဖြစ်ခြင်းဖြစ်မဖြစ်ခြင်းတွေပေါ့အဲ့လိုအဲ့ဒါတော့ပြောလို့မရဘူးလေ။နောက်ထပ်ဘာလာလဲဆိုတော့ကုသိုလ်အပြကတကုအကုကုပြာအခုပြဆိုတဲ့ကဒီထဲမှာရောက်လာနေတာပေါ့ဒါပေမဲ့ဗာလဲဒီဘက်မှာဆိုရင်တထာယုံရှိမှာပေါ့ဟုတ်ရမလားဒါကြောင့်လဲဆိုတော့ဥစဉ်တော့ကုသိုလ်ကြောင့်ဝိဘက်တွေရနိုင်တယ်ကောင်းတဲ့အကျိုးတွေဥစဉ်မှာရှိတာ哦ဒါတော့မဆန်းပါဘူးဒါပြောစရာမရှိတဲ့စကားတစ်ခုဘာကြောင့်ဖြစ်လာလဲကုသိုလ်ကြောင်ရလာတဲ့အကျိုးတစ်ခုလေဒါကြောင့်ကုသိုလ်ကြောင့်အပြကတဖြစ်ပုံကပြောစရာမရှိဘူးအဲ့ဆိုပါဠိကပါလဲပုရိမာပုရိမာကုသလဓမ္မာပစ္စည်းမာနပစ္စည်းမာနအာပြကတနဓမ္မာနဥပါနေတယပစ္စေနာပစ္စေယောအဲ့ဒါကအနန္တရူပမေတ္တရပဲနတ္တရာပစ္စည်းမပါမလားဟုတ်မလဲဟုတ်ရမလားအဲ့ဒါဥစ္စာကိုပြောစရာမလိုဘူးလိုတဲ့ဟာပြောရမယ်သုံးလုံးပြီးသွားမှာလားဥပါနေတရားမှာပရမသံဃာရာကကုသိုလ်ကုသိုလ်မှာဘယ်နှခုလဲဆိုရင်အနန္တရာအာရမဏပြီးတော့ပါလာမလဲနောက်ထပ်အာကုသိုလ်ပေါ့အာကုကပြောစရာမလိုဘူးသိကြတယ်အာကုသိုလ်ကြောင့်အာကုသိုလ်ဖြစ်တာမဆန်ပစ္စည်းတခုဝယ်လာတယ်ဝဲတော့လည်းအာကုသိုလ်အိမ်ရောက်လည်းအာကုသိုလ်သုံးလည်းအာကုသိုလ်အဲ့ပစ္စည်းကိုသုံးတိုင်းလောဘမဖြစ်ဘူးလားဒါပေမဲ့မြင်တတ်ဖြစ်လားဆိုတော့သိရှိတဲ့ပုဂ္ဂိုလ်ကတစ်ခါကြောက်ဝင်ပါပါဩငါကိန်းတဲ့ပစ္စည်းကဘက်ထရီကုန်သွားပြီဩအနိစ္စဩလိုက်မတော်မှု MBD နဲ့တွေ့ဒေါသအဲ့လိုတော့ဘယ်လိုလဲတစ်ခါကြောက်ဥစဉ်တို့သုံးတဲ့ပစ္စည်းနဲ့ပတ်သက်ပြီးကုသိုလ်မဖြစ်ဘူးလားအဲ့ဒါဆိုအာကုသိုလ်ဟာအာကုသိုလ်ပဲအဲ့ဒါဆိုအာကြည့်တဲ့အာကုသိုလ်ကလောဘကလောဘဒေါသကဒေါသမောဟကမောဟဆိုရင်သူရဲ့တန်ရာဘဝကိုတွားရမှာပဲကုသိုလ်ကကုသိုလ်ကိုပေးတယ်လို့အာကုသိုလ်ကလည်းအာကုသိုလ်ပေးတာမဆန်းပါဘူးဒါပေမဲ့အာကုသိုလ်ကကုသိုလ်ကိုပေးတဲ့နေရာမှာထူဆန်းတယ်ခုနကကေသင်စိဆိုတဲ့စကားလုံးပါခဲ့ပါတယ်အမြဲတမ်းလားဆိုတော့မဟုတ်ဘူးကုသိုလ်ဖြစ်တံအာဟုသူဖြစ်တံမဟုတ်ဘူးအာယုံသွားပြုမိတဲ့အချိန်မှာမကောင်းတဲ့အာယုံပေါ်မှကုသိုလ်ဟာအာဟုသူဖြစ်စေတာမြင်တယ်လားဆိုတော့မဟုတ်ဘူးအဲ့ဒါကြောင့်သူကကေသင်စီ
ဒါဆိုရင်အကုသိုလ်အကုသိုလ်ပြောစရာမလိုတော့လေလုပ်နေကြအောင်ဖြစ်နေကြပဲမှလားဒါပေမဲ့ဖြစ်နေခြင်းဟာတစ်ခုကိုအတိနဲ့ပြန်ပြောင်းလို့ရတယ်အကုသိုလ်ဟာကုသိုလ်ဖြစ်စေတယ်အဲ့ဆိုရင်ဘာဥပနိဒေယလဲအာရမဏုပနိဒေယအာရမဏုပနိဒေယဗျာသူအာယုံနဲ့စိတ်နေနဲ့မဟုတ်ဘူးစိတ်နေရတာဇောထဲမှာလေအာကုသိုလ်ဇောအာကောင်းရင်လည်းပဲအခုခံရဖို့တေချာတယ်လို့အခုခံရဖို့မတေချာဘူးဆိုရင်နောက်ဘဝခံရဖို့တေချာတယ်ဇောမှာကြည့်လိုက်ဇောခုနှစ်ချိန်မှာကြည့်လိုက်ပေါ့လေလုံးမရှောက်ခွန်လောက်ကလေးကဘာဖြစ်လဲအာကုသိုလ်ကအာကောင်းနေရင်ဒီလိုတွေ့ဒုတိယဘောကဒုတိယဘောဆိုဘာပြောရလဲသေပြီးပြောတာဒုတိယဘောဆိုတခြားမတွေ့နဲ့သေပြီးရောက်မှသိကြတယ်အာကုသို့အာကုသို့မှာလောဘအာကုသို့အာကောင်းရင်တွားမယ်နေရာတန်းနေတာအဲ့ဒါနဲ့တွားမကျင်တဲ့သေဟိုရောက်ရင်ဘာဖြစ်လဲဝဲဟုံးမှာဥပါနေတရားလေသူ့ကိုရေဖြန်းပေးမလားဘာရေဖြန်းမှာဖြန်းစရာရေမရှိဘူးလောဘနဲ့သေလို့ရတဲ့ဘဝကသေရဲ့လောဘပါတဲ့အတွက်မမွဲဟုတ်တယ်မလားနောက်ထပ်မာနပါရင်တောင်းစားပြီးတော့ပဲတန်းလို့လို့မရဘူးဒိဋ္ဌိကတော့ပြောစရာမလိုဘူးဒိဋ္ဌိရှိတော့ကိုအပယ်ကျတာလေဒေါသမှကြည့်လိုက်ဒေါသပါရင်ငရဲပြီးပြီငရဲရောက်တော့အိဒါပြီးမစ္စရာပြီးပဲခန္ဓာချင်းတူတူပဲဒါပေမဲ့ငရဲကတက်လိုက်တော့သွားပြန်ပြီးပါလာမလဲတတိယပါလာလေအိတာပါလာရင်ဘာပဲလုံလို့သူ့အကောင်းဘလို့မှမြင်မှာမဟုတ်ဘူးမစ္စရာပါလို့တဲ့သူ့သူဘလောက်ကြိုးစားကြိုးစားကြည်ပွားစရာအကြောင်းမရှိဘူးဒါသူ့ရဲ့တတိလိုက်ဘလောက်ကောင်းလဲပုဂ္ဂိုလ်ကြည့်ပေါ့တချို့ဆိုအာဃာတအရင်ကြီးတယ်ဒေါသကြီးတာမဟုတ်ဘူးဒေါသပါဝုံတိုင်းနဲ့ကျဲလိုက်တာပဲရှိတာဒါပေမဲ့အိတာမစ္စရာတခုကတ်နေရင်ဘာဖြစ်လာလဲဗျာပါဒသမုအာဃာတမနောကံထိုက်တယ်။ဗျာပါဒဆိုစင်းတို့မနောကံမှာပါမလား။ဗျာပါဒဆိုစကလုံးတစ်ခုပါမလား။အဘိဇာဗျာပါဒမိစ္ဆာဒိဋ္ဌိမှာအဲ့ဗျာပါဒကအာဃာတကိုဖြစ်စေတယ်။တုတ်ပြန်မှမဟုတ်ဘူး။အဲ့ဒေါသသူ့နဲ့ပတ်သက်တဲ့ဒေါသထွက်မသွားသေးဘူးသူ့၍သူ့မြင်တိုင်းသူ့တန်ကြတိုင်းသူ့အကြောင်းကိုတည်တိုင်းဘာဖြစ်လဲ။ဒေါသဖြစ်နေတာ။အဲ့ဆိုတခုခုကတ်နေလို့ပဲ။တော်တာတက်တက်မဟုတ်တော့ဘူးအိတ်တန်ဖြစ်ရင်လည်းဖြစ်နေမယ်ကိုထက်တာနေတော့တမောမစ္စရာဖြစ်ရင်ဖြစ်မယ်ကိုစီကခွာလို့တခုခုခွာယူရင်လည်းမဖြစ်လဲမကျင်းနိုင်ဘူးခဏခဏအမျိုးအထက်မှတော့မဒီလိုပဲလေအကိုစီမှာညီကလာတောင်းတာများနေပြီဆိုရင်မဖြစ်လာလေမပေးချင်တော့ဘူးညီစီမှာအကိုတော်တောင်းပြီဆိုရင်လည်းပဲမပေးချင်တော့ဘူးအဲ့ဘာဖြစ်လာလဲဒီလိုနဲ့ပတ်သက်ပြီးကြားနဲ့မကြားချင်ဘူးတွေ့လဲမတွေ့ချင်တော့ဘူးအဲ့ဒါဆိုဘာဖြစ်လာလဲသူ့ခွာချင်တာလေအဲ့ဒီကံကပါလာပြီဆိုရင်တော့တမျိုးပေါ့အာကုသို့ကအာကုသို့အကျုပ်ပေးပြီဆိုရင်တော့ရစရာမရှိဘူးပြီးတော့ပါလာလဲဆိုတော့အာကုသို့ကကုသို့အာယုန်နေနဲ့ကြည့်ပြီးအကျိုးပေးတာတတိယစိတ်မှာအရင်မေးတယ်ဗျဒီနှစ်နှစ်ဆက်တက်ရှိသွားပြီမေးတာလားမနှစ်ကလည်းမေးသေးတယ်ဟုတ်တနည်းကလည်းမေးတယ်ဒီမေးကုန်းကိုပဲမေးပေါ်တော့မတူဘူးသူ့မှာပါလေပါဆိုတော့ရာဂဥပနိတာယဒါနံဒေတိသီလံသမာဓိယတိဥပဒရကမံကရောတိဆိုရဲစကလုံးတွေပဋ္ဌာန်းမှာပါတယ်ရာဂဥပနိတာယဆိုတော့တိပိသဖြစ်မှာပါလောဘကိုအကြောင်းပြုပြီးတော့ရာဂဥပနိသာယဒါနံဒေတိသီလံသမာဓိတိဥပဒရကမံပြီးတော့ဇာနံပြီးတော့မေကံနဲ့တော့မဟုတ်ဘူးမဲကိုပါရစေနိုင်တယ်ကျုံရလားအကုသို့ကမဲဖို့ကိုရစေတယ်ဆိုရင်ယုံနိုင်ပါမလားမယုံပါလားနာမလေးတစ်လုံးရေးပြနိုင်သိမှာပါနာမင်းသားရာဂံဥပါဒိတယမဲကံဥပါဒိတိဘာနဲ့ဆွဲတာလဲသူမိမာနဲ့ဆွဲတယ်ကုသလားအကုသလားအကုသပါလဲအာယော
စိတ်ဖြစ်စဉ်ကိုပြောတာမဟုတ်ဘူးတွေ့ပြီလားမယုံဘူးဆိုတဲ့လူတွေစမ်းကြည့်လိုက်တချို့ပုံကိုယ်တွေကိုကြီးညိုတာရှိတယ်ဘလို့ကြီးညိုဆိုသူပဲသိမယ်ကြီးညိုနေတယ်မှာတမျိုးရှိတယ်လေတတ်တာကြောင့်ကြီးညိုတာရှိတယ်အတိတ်ကံကြောင့်ကြီးညိုတာရှိတယ်အဲ့ဒါဥစဉ်ပကတိကနေတရားမှာလာနေမယ်အဲ့ဆိုရင်ရာဂဟိုအတိတ်ကသွားမတွေ့နဲ့လေရာဂလောဘရဲ့ တဏှာရည်သူသဘောချနေတာပါဖြစ်တယ်တဏှာအဲ့အကြောင်းကိုကြောင့်ဆွန်သွားဖို့မယ်ကုသိုလ်မပြေဘူးလားမိကုံးကမေးထားတာဗျကုသိုလ်ရမရဘာဖြစ်စေနဲ့အဲ့တော့မေးဘူးနည်းနည်းစတန်ရှိပြီမေးတာအဲ့အဲ့တိုင်းကိုမေးပေးတာဒါကြောင့်မို့ထင်သေးစရာမလိုဘူးသူသူဘာပဲလုပ်နေလုပ်နေသူ့ရဲ့စိတ်ကိုကိုမသိတဲ့အတွက်အာကုသိုလ်ကကုသိုလ်ကိုဖြစ်စေနိုင်တဲ့ဆိုရင် ကိုကပြောင်းမြန်သူအာကုသိုလ်မပြီးတော့ကုသိုလ်လုံနေလိုက်တာအဲ့မို့သူလုံနေတဲ့ကုသိုလ်ကြီးတော့ကိုကအာကုသိုလ်ဖြစ်နေလိုက်တာတနာစရာတိတ်ကောင်းတဲ့တရားတွေပဲကိုသိတွင်ကိုတူးတာဒါကြောင့်မို့မဲ့ဥဒိနာမင်းကြီးမာကန်နေမျိုးတွေကိုတူခိုင်းတယ်လို့ပဲကိုယန်နဲ့မြမြတူးကြဆိုတော့တူးလိုက်တာပြီးတော့ဗါလေထွန်တုံးနဲ့ထိုးသက်ခံတယ်လို့ပဲဗျဥစဉ်တော့ခုလဲသူများကုသိုလ်လုပ်တာကြီးပြီးတော့မှာဖြစ
Agudo ja agudo phit de niya ma pisse ka buddha shi khe ku de pisse ka buddha phit mae alaw paw tin ngin ne ya tu a le thon twa la ye bu le de pa de taw yin taw ne ye taw lai le thon lai ye taw lai le thon lai so pisse ka buddha law ma ja raw ye a ne twa la tu ye taw taw de chin ma tu ye bu a ne ni raw ne myo de kaun twa ma so lo a ne tu tin ngin bu de khu taw lai da ai chin ya agudo wa agudo ju bi ne de de သိပ်ပြီးမတိတာဘူးပြီးမှရေပန်ချိုးလူကတတောင်တတဖြစ်ပြီးအေးစီဖြစ်ပြီးဆိုရင်အကုန်ပြန်ပေါ်ပြီးနားလည်ပေးတတ်တယ်အဲ့မရေစင်းချိုးတော့သူစစ်ကြည့်တယ်တဲ့ငါဒီနေ့ဘာအကုသို့လုံးမိပါလေအကုသို့တခုတွေ့တယ်ပါလဲရေခိုးတော့တယ်အဲ့နဲ့အဲ့အကုသို့ဟာတကယ်မကောင်းပဲမကောင်းတဲ့အကြောင်းတရားဒီမကောင်းတဲ့အကျိုးကိုပဲပေးမှာဖြတ်ပြရတယ်ကိုကိုစားဖြစ်မဖြစ်ဦးစင်တော်ပါလဲကိုကိုစားဖြစ်တယ်ကိုကိုစားဖြစ်ပါလဲအကုသို့ကြောင့်အကုသို့ပဲထပ်ဖြစ်မယ်ဒါဆိုဦးစင်အကုသို့မဖြစ်ခဲ့ဘူးလားဆိုဖြစ်ခဲ့ဘူးတယ်ဗျကုသို့နေနဲ့ပုံဖော်တက်ဖို့အတွက်အဲ့ပစ္စည်းကဘုရားလောင်းကပေးသွားတာပဲသူမကျင်နဲ့ဘူးဒါမျိုးမဖြစ်သင့်ဘူးဒါမှမဖြစ်သင့်ဘူးဆိုတော့အဲ့ဒါကိုလက်ခံထားရလားပယ်ဖြောက်ပြစ်တာဒါကြောင့်မို့သမုဒ္ဒံတရား၄ပါးရှိရမှာလားပါလေမဖြစ်သေးတဲ့မဖြစ်သေးတဲ့အကုသို့ကိုဖြစ်အောင်မဖြစ်သေးတဲ့အကုသို့ဟာမဖြစ်အောင်ဖြစ်ပြီးသားအကုသို့ဟာပါလေဖြစ်ပြီးသားအကုသို့မှလားဦးဇင်းတော်ဖြစ်ပြီးသားအကုသို့နဲ့ပတ်သက်ပယ်ဖြောင်းနိုင်သလားဆိုတော့မရဘူးလာမပြောနဲ့အဲ့လိုလူပွားဝါတာလူပွားဝါတာပဲမဆိုင်ဘူးဗျလူတယောက်ကအမြဲတမ်းပြောင်းလဲတတ်တယ်အခုပစ္စည်းကပေါ်တာကြည့်လိုက်သူအဲ့လိုမှင်းတဲ့စိတ်ရဲ့သဘာဝရဘာဖြစ်လဲဖြစ်ဖြစ်နေတာကိုသူမြင်ပြီးတော့ပစ္စကဘုရားဖြစ်သွားရေချိုးဝေးတက်လာသူတငငချင်းခေါ်တာပေါ့တငငချင်းတွားကြအောင်ဆိုတော့မင်းငေါ့ကိုအဲ့လိုမခေါ်နဲ့တော့တဲ့ငါပစ္စကဘုရားဖြစ်နေပြီတဲ့ဟာပစ္စကဘုရားဒီလိုပုံစံမဟုတ်ဘူးဘလို့လဲဆိုတော့သူပြောမှသူကခေါင်းကိုတတ်လိုက်မှာပါဖြစ်တယ်ကရုံးနဲ့ကောင်းတော့ပြောင်းလဲသွားတော့ကောင်းပြန်ပြန်သွားတယ်တဲ့အာကုသူကအကျိုးပေးလို့ကုသူရတာဗျဒါကြောင့်မို့သူများအာကုသူနဲ့ကုသူလွတ်တဲ့ချိန်မှာသွားမပြောနဲ့ပြောင်းပြန်လာလိမ့်မယ်အဲ့ဆိုရင်တက်မလားကြာမလားသူကပါလေတက်မှာအာကုသို့ဆက်ရှိနေပေမဲ့လောက်တဲ့လောက်ကမှန်သွားရင်တက်သွားတတ်တယ်ဒါကြောင့်အမြင်ပြောင်းထားပါပါလေအာရမနာဦးစင်ပြောင်းနိုင်ခဲ့လားဆိုတော့မလွယ်ဘူးမရဘူးဆိုလူတယောက်အမြဲတမ်းကောင်းမယ်လို့လည်းမထင်ပါနဲ့အမြဲတမ်းမကောင်းဘူးလို့လည်းမထင်ပါနဲ့ဘာကြောင့်လဲအခုကြည့်လိုက်တခိုးပဲလေအင်္ဂုလိမာလာဆိုရင်လူမိုက်ကြီးပဲစားလိုက်တာအာကုသို့တွေကြီးပဲအဲ့ဒီအာကုသို့ကားပဲသူ့ကိုပါပြစ်စေရတယ်အရတမက်အရတဖို့ကိုရစေတယ်နန္ဒမင်းသားလည်းပဲဘဲနေစားလာတယ်နန်းတော်ကနေတော့ဖြစ်လာတဲ့အာကုသို့တာဝတိမျိုးထဲရောက်နန်းတော်နဲ့တော့မဟုတ်ဘူးဦးစင်တွေ့ကြည့်တဲ့ချိန်နဲ့မဲဘူးသူအဲ့အာကုသို့မွေးလာလောဘလောဘလောဘဘယ်ထိလဲ
Yanda, Pideti, Akudo, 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 Dam, Akudo, but Athena, and you say, Ha, Macamu, Macamusudo, you have your own body, Pay Piawada. Mapida Akudo, Mapia, Pipida Akudo, Piatwa, and a damn name, Swan, Shiade, and Akudoga, Kudo, Pisid and Yama, the Kajan Boaga, Nate to a tapping man, Petoma, Jamaduabu. Lupide, senior, mane, a man, Nadarazo, Mangabu. The true dreamer, boy. Lean the jam, and they would lumia dumia janabe, lagamedu, she debia. Kujara mohobu, muda machine, and everyone two jalo, the jali, whom I dear mana, Tamamali, Pema, she and Muru, muda machine, and these are la, send a message. And you can come to boo. Pavilule, Lodaje, Matudo, Mia Gongli, Shataba, Ara Atibe, Ara Uba, Nedia, Akudo Jao, Kudo, Pi. I'm a daughter like Pimpy Man, Loba like Pimpy Man, Moha like Pimpy Man, Dara Uzido, Medina. Tabi Medimano, Kudo, Chico, Piniame. That's the reason Akudo Piquin Machizo. She devia. Akudo never the big Cocosa Piquin Machibuia. Akudo Pida, Bama, Massamba. That do a two jabe. Pajole, Pian Duima, Borde, a yam you. A good red dambe, Pian Duilu Borali, Lodonga, Pioniali. Lobby jam and Pian Duilu Babile, Maji, Nasia, Chilla, Da, Bale, A, Ramanuba, Nedea. Who's in the Jumpu de Mana? Akudo Jakudo, Pita, Kudo Jam. เลอะรอนเลยเนี่ยตะเกะตะคันเนี่ยสิ้นซ้ายจริงงารู้ว่าประมาณနိုင်ငံมาแล้วนี่แหละงวยกระเดะก็ตันตนาเนี่ยတွေ့နေတယ်ဘုရားရဲ့အဆုံးမှာနေတယ်ဘာဖြစ်လို့စိတ်ထားတွေညက်နေရတာလဲဘာဖြစ်လို့စိတ်တက်တွေအောက်တန်းချရတာလဲသူမြန်နိုင်ငံမှာဆိုကွေးလေးတကောင်တော့မှာအသက်ပေးပြီးတော့ဆင်းကဲနေတဲ့အချိန်မှာအခုလူတယောက်ရှင်လက်လက်ပြတ်တတ်ဖို့ဝုံမလဲတာဥစဉ်တော့အော်လို့မဆုံးဘူး ပါကြောင့်လေမာနေလို့ပေါ့ဘာနဲ့လာလဲကုသိုလ်အကုသိုလ်နဲ့လာတဲ့လူတွေမို့လို့ဗျသူတို့အပြည့်သွားပြောလို့မရဘူးလူဖြစ်နေလားကုသိုလ်ကြောင့်ဖြစ်နေလားလုံးနေလားအဲ့ဆိုရင်သွားမနေရရှင်းရှင်းအခုစနေသွားပြောလို့မရဘူးဒါပေမဲ့သူသိတဲ့နေပြီအကုသိုလ်ကကုသိုလ်ဖြစ်စေနိုင်မှာဒါဒီမဲ့ကုသိုလ်ကြောင့်အကုသိုလ်ဖြစ်နိုင်မှာလားသိရင် ဖြစ်တာတွေ့ရင်လေကွဲလို့မှမရတာမားတာကိုလက်ခံဒါပေမဲ့ပြင်ပေးတာမားတာမားတာဥစ္စာတို့မမှောက်လို့ပြောလို့မရတာဘူးကံဖြစ်သွားပြီဆိုရင်ပျောက်သေးတာဒါမဲ့ကံကိုပျောက်စေခြင်းရင်ဘာလုပ်ရလဲကံပျောက်စေခြင်းကံကိုတတ်လို့ရလားကံဘတော်မှမသေးဘူးဗျာတတိရှိနေလို့ကံကို သိအောင်လှုပ်လှည့်နေရှိတယ်။ပါနေလေ။ပါနေလေ။ကံကအကျိုးပေးတာပါကြောင့်လေ။ပရိသတ်ကတခဲ့ဖူးတယ်နော်။ကံကသူ့အသိတန်အကျိုးမပေးဘူးလို့ဥစဉ်သင်ခဲ့ဖူးတဲ့ထင်တယ်။အဝိဇ္ဇာ။အဝိဇ္ဇာ။သင်္ခါရ။သင်္ခါရကကံ။ ကံတိတံဖြစ်လားပါကြောင့်ပါလဲကိလေသာကိလေသာမရှိဘဲနဲ့ကံတိတံအကျိုးပေးလို့မရသလိုကံမရှိဘဲနဲ့ကိလေသာတိတံလည်းအကျိုးပေးလို့မရဘူးတဲ့ဥစဉ်တို့ကံကမသေးဘူးဘယ်ချိန်မှသေးမှာလဲနိဗ္ဗာန်ဝင်မှသေးမှာဖျားတွေဖျားဖြစ်ကံသေးနေလို့လားမသေးဘူးကိလေသာသေသွားရင်လောတဲ့ကုသိုလ်ကံအလုံးဟာ ကရိယာဖြစ်သွားတာဘာမှမဟုတ်ကုသိုလ်ကုသိုလ်ပဲဥပမာပြောမယ်ဆိုရင်တဲ့ဆိုပါစို့အခုလူဘဝနဲ့ကုသိုလ်လုပ်ရင်ယန္တာဖြစ်သွားတဲ့လူတယောက်သူစိတ်တည်ကုသိုလ်စိတ်ပဲတဲ့ကုသိုလ်စိတ်ပဲသူဘာမှမလုပ်သေးဘူးဆိုပါစို့ဥစဉ်တော့မဲ့မဲ့မဲကအရတ္တမဲ့ရတာဖို့ဒါကလောကုတ္တရာလေသူဘာလုပ်သေးလဲဘာမှမလုပ်ဘူး အဲ့ဒီမဲ့ဖို့ကိုရစေတဲ့စိတ်ကိုကြည့်မယ်ဆိုရင်ညာနာ
တံပြီးဘာညာနာတံပြီးလဲကာမမလားမဟာကုညာသံသူကမလဲရဟန္တာမဟုတ်သေးဘူးလေအဲ့ဒီစိတ်ကမပြောင်းသေးဘူးလေဗျသူတခုခုလုံးမှာမဖြစ်လဲမဟာကရိယာဖြစ်တာလေထုဆန်းချက်ဒါမှသတိမထားမိကြဘူးလေကုသိုလ်ကကုသိုလ်ပဲတဲ့မပြောင်းလဲဘူးတဲ့တကယ်လို့သူဇံဝင်စားတဲ့ချိန်မှာတမောဖို့ပြန်ဝင်စားတဲ့ချိန်မှာစိတ်ကပြောင်းလဲသွားတယ်။ဘာကြောင့်လဲ?အလုတ်ပြောင်းလို့ဒီမှာစိတ်မပြောင်းသေးဘူး။အဲ့ဒါကြောင့် तू ကကုသိုလ်ပဲတဲ့။ဘာဖြစ်လို့ကုသိုလ်ကကရိယာပြောင်းလာလဲဆိုတော့ကိလေသာရှိတော့။ကိလေသာမရှိပါနဲ့။ကံအလုံးကကရိယာတရားမဟုတ်ဘူးကရိယာဖြစ်တာ။အလကားအကျိုးမပေးတော့တာ။ဒါဆိုရင်ကံကဘာဖြစ်လို့အကျိုးပေးတာဆိုရင်ကိလေသာရှိနေလို့ပေါ့။ဒါဆိုရင်တော့မှားခဲ့တာအတိတ်ကမှားခဲ့တာလည်းများရှိတယ်အခုလည်းမှားခဲ့တာများရှိတယ်အဲ့အဲ့အမှားအားလုံးကိုတတ်လို့ရှားတယ်လေပျော်ပြီးပြီဘာအောင်တတ်မှလဲဘယ်လိုလူတွေပါလဲရတယ်ခွင့်ရေးကိုလည်းထဲမှာရှိနေတယ်ကံကိုတတ်ဖို့စိတ်မကွနဲ့ဘာဖြစ်လို့လဲလောက်ခက်ပြီးပြီမလုပ်ဘူးလို့ညင်းလို့မရဘူးဘာဖြစ်လို့လဲပျောက်သွားပြီအနန္တရအနေနဲ့ပျောက်သွားပြီဒါမဲ့တတိယချန်နယ်လေဇောခုနှစ်ချိန်မှာပြောခဲ့ပြီးပြီအလဲဆုံး၅ချက်ကဘယ်တော့မှမပြောက်ဘူးအဲ့ဒါကြောင့်ဥစဉ်တို့ကုသိုလ်ကအကုသိုလ်ဖြစ်စေပေမဲ့အကုသိုလ်ကကုသိုလ်ကိုဖြစ်အောင်လုပ်လိုက်ပေါ့ကို့မှာခွင့်ရရှိရတာလည်းဘာဖြစ်လို့ဆက်မိုက်နေရတာလဲသူတို့မိုက်တာဥစဉ်တို့နဲ့မဆိုင်ဘူးနော်ဥစဉ်တို့ကသုံးသပ်ပြတာဘာကြောင့်သူတို့ဒီခြေနေကိုပိုင်ဆိုင်ပြီးဒီလောက်မိုက်ဖို့ကြိုးစားနေတာလဲဆိုတော့ကုသိုလ်ကြောင့်လူဘဝရတယ်။ဒါမဲ့သူလောက်တော့အကုသိုလ်ပါလေအကုသိုလ်လုပ်တယ်။ဒါမဲ့သူဘာမွေးရလဲ။အကုသိုလ်လုပ်တယ်။အကုသိုလ်ကြောင့်အကုသိုလ်ဖြစ်တော့သွားမင်းတရားရှင်းနေတာပဲ။ဒါကြောင့်ဦးဇင်းတို့ဘာမှအိဒါဖြစ်စရာမလိုဘူး။မစ္စတရားဖြစ်စရာမလိုဘူး။ဦးဇင်းတို့နားလည်ပြီးတော့ဘဝကိုဖျက်ဆီးဖို့ပဲလိုအပ်တာ။အဲ့ဒါကဥပနိဒယ။ဘာကြောင့်ဥပနိဒယဦးဇင်းတို့ဒီလောက်ပြုတ်ပြရဆိုရင်ဥပနိဒယကတကယ်ကိုဘဝတစ်ခုဖြစ်တယ်လို့ဘဝကိုဖြတ်တယ်ပြန်လဲဟုတ်တယ်ဗျာဒါဘဝပဲလေဥစဉ်တို့ကောင်းတာနဲ့ပဲဆန်ကျင်တဲ့ပုဂ္ဂိုလ်ဝိသခါတို့လို့ပေါ့ဘာနဲ့ပါတော့လာသူကဥဒုနဲ့ကုဒုသွားလေအပဲကြားစက်မလုံးလေဥစဉ်တို့ကြားတာဘာနဲ့လာလဲဘာနဲ့လာကုဒုအကုဒုကုသိုလ်လုပ်လိုက်အကုသိုလ်ဖြစ်လိုက်အပယ်ကျလိုက်အစင်ပါလေကံကောင်းလူဖြစ်လိုက်အကုသိုလ်ဖြစ်လိုက်အပယ်ကျလိုက်အမကြောက်ပြန်တက်လာလိုက်အာတခါထပ်ဖြစ်တာအကုသိုလ်ပဲကုသိုလ်တန်တရားလဲသူဖြစ်နေပြီဥစဉ်တော့ပါလေလောက်တာအရင်နေခဲ့တယ်ဗျအဲ့ညို့မဟုတ်ပါလေကိုယ့်ရဲ့ကျင်တရားဖြစ်တဲ့နေရာကိုပဲပြန်ပြန်ပြီးလဲသွားတာသူတို့များတကောအားချစရာကောင်းတယ်ဗျမချားပဲနဲ့တက်သွားမယ်ပုံကို तू လဲလူထက်ကလူတယောက်နဲ့ကံကိုပြင်ပြီးတက်သွားတာလေကိုလဲလူထက်ကလူ तू လဲသာသနာတွေ့တယ်ဦးစင်လူလဲသာသနာတွေ့တယ်ဖះတွေ့တာမတွေ့တာမပြောနဲ့ဓမ္မရှိခြင်းဟာဖះရှိခြင်းပဲဓမ္မအပြည့်ရှိနေဝိသခနာရာတဲ့အခုပို့တာများများနေဦးမယ်ဒီလူတွေဝိသခအဲ့လိုပြင်မှာတင်တာတက်လာတက်လာမတက်ပါဘူးတက်ချိန်မရှိဘူးသိတဲ့အထိမတက်ရဘူးသူကသောတပန်ဖြစ်သွားတာပဲရှိတာဝိသကကြံပြောနေဦးမှာသောတပန်တိုင်းဘင်းမှာသိမဲ့ထင်တာမထင်နဲ့နာရမေတ္တိငိုသွားတာအဲ့ဒါပဲနာရမေတ္တိကသေခါနေပဲသူငိုသွားသူ့ကိုရှင်သာရိပုတ္တရာကဘင်းမှာတရားဟောတာပြုံးမှာဗောအရိယပြင်ဘင်းမှာအကုန်သိတယ်ပါဆင်လို့လေပရိသန္တမပဲဖြစ်ဖြစ်သုံးမဟုတ်ဓမ္မစစ်ကြပဲဖြစ်ဖြစ်အဲ့မှာဘာပဲပါလဲသစ္စာပဲပါသစ္စာသိရင်အရိယဖြစ်ပြီဘိနမအာလုံးသိစရာမလိုဘူးလေတစ္ဆာသိရင်အရိယာဖြစ်ပြီဒါဆိုဒီရောဘာလို့သင်နေရလဲပြောမှာပေါ့ငတုံးတွေမလို့သင်နေရတာလေဥစဉ်အပါဝင်ယုံနံကိုလိုလိုကိုမသိနိုင်တော့ကိုသင်နေရတာလိုလိုကိုသိရင်သင်စရာမလိုသူတို့ကသင်စရာမလိုဘူးဒါအာလုံးသိသွားလားဆိုတာမသိသွားဘူးအာလုံးသိတာဘယ်လိုပဲလဲဒါသူ့လိုသူသိလောက်တာလေမသိဘူးဒါကြောင့်အနာတမေတထေးသေးကနေမှာရှင်သာရိပုတ္တရာပင့်ပြီးတော့တရားဟောခိုင်းတာအပြီးမှာတရားဟောတယ်အဲ့မှာဒီလောက်ကောင်းတဲ့တရားကိုမကြားဘူးဆိုသူဝန်နေပြီးမုံမိတယ်သူကဒေါသရှိတယ်လေငုံမှာပေါ့ဒါဆိုရင်ဒီလူကဘာနာလဲသူကဒါနနဲ့ကြည်ပြင်းလာတာလေဒ
Dana the Boja, Kudo Jao, Kudo Tema, to Pure Bale, Dana Kudo, Tua, Riapida, Tilaga, Mierida, Wiriti, Shamsia, Mluven and Mirabu, Akudo, Malopshe, to it. Two years ago, take that shiny, Name, Vidama, to Matibu. Araja, did you can go there? I count again, Ubani Diane, Tain Ham, oh. Now take a bachan, so long. Akudua, Jagata. Ta, Piozia, Melu, Agu the Loy, Ajo, Jamabe. Hadamana, P. Abiagada, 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 Kudo, Abiagada, Agudo. Ta, Piozia go, Melu, Uzino, Dika, Bioma, Male, Kudo. Kudo, Pido, Kudo, Akudo, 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 Pido, Akudo, Kudo. Yejira, da Yejizome. Pajan is Akudo Pitadao. Dame Kudo lobi, Akudora, Mapit, say Nevia. Kudo lojane, Akudo, Pide, Matambo. A pew, a me. Kaunai buaya we me, ma kaunai ne le shin dayare. Akudo kudo, ma kaunai bua mania we me, ma do ma doka ma yabu. Kaso yin, pa yui ma le, kai di ma le ma yare, le ma kudo, le ma jare, le. Misi u lazo, si le. Ora mana, di ma le ma ma yabu, kasi yare, ai le ma jare bu, dapu yaku yare de. She does a she day. A good time, Molly. Now, got a car, you got a you, Lina, Pichabala. Lina, did you lose Sato Janali? Lamu, my one either. Akudo came here to Samoa. Lee, don't man, a cow, Pichabala. Guy, the Changuja, Lina, out to Samoa. As an angel. Pass, I know them, only more than a Lina, Palaloma, and me, my war. Lalo, Kenya. Sangadao, La Dida, Kadida, Bama Sambu. ตาจังหมดตริฐาอกุจิไลอกุโดเนชินไดบ่บ่ตับบ่ย้ายบ่หาบ่จ่าโลเลมสิเอาเลยพายุมาอะเทศชินตันบ่ว่ายิจิเดเนี่ยอะเทศชินตันบ่เนี่ยอติแลชินตันมาบ่อะเทศชินบ่ด้วยดิโลเปียวมาบ่มาอะเทศชินบ่ตะยิจิโลงาหลุดตาซะไอ้หลุหมอกูซินโลอะเทศโกอตินเนี่ยต่วยปิชินตันพ่ออะซินอุปานิเตยะมากูซินโลอกุซินกูคู่บ่เปนะคู่เนี่ยกูคู่ไปแล กุโดกุโดกุโดอากุโดกุโดอัจจากตะอากุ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 ยาบยายาบยากุยาอากุไอ้มาดากะบาเลอนันตรูปะเลเตยะดากะ Anandrubandidea, Dagale, Anandrubandidea, Daga, Aram and Rubandidea. Aramanas of the Chambo, who know? Pien Twee Lo Kudo Akudo Kida. Akudo loaded Chema, and Akudo loaded Purabe, Tamakamu lo Twee B Kudo Pien Akudo Anido, Kudo Pide. Kudo loaded Ma Luda Ma Da Sui. Ajong Jong Tadamo, Aram and Rubandia, Dada Aram and Rubandia, Daga, Anand Rubandia, Dada and Rubandia, Dada and Rubandia, Dada, Dada and Rubandia. I say Ubandia, name you a Twale. Kutega, Netwale, Aram and Nane, Anandra, Anandrazoa, say yet the Bawa, Aram and Nazuraga, Ajong yet the Bawa. Tavella from Mahobu, Ubandia, not at the Kuchin there. Pakai dua, era ye jizo media di Anandrado Aramanado kita pakai dua, jom jen lebih lo, pakai dua macam mana? Pakai dua ni dia, pakai tiga ni dia, terbawa ayam jom le, mahabu le, sejam le, mahabu, esok pamer jenjang bo, file le, yo, udu, biro. Bosin, Bido, Pogala, Bido, Tina, Tina. I don't like you. Say do you. I don't really like Mahobu, Arau Bako, Beketuba, Medea,
Kunanga Jesu Bima, we bet Namekana, which is Jesu Bima. Takudo Akudo, Pete save Maria, Kuji was in a Kudu. Kudo Akudo, Pierce and Pierce, Kugo, Tizome. Okay, Yamia, Aircon from Birado, and Sambiali, Horamada, Kulumiana, the chamber, Aircon Pay Niji. But tomorrow, I only say the same Bizu, Nene Jala. Papilla, Papilla, Kudu Pila, Akudu Pila. Udugaleme Agudo, Pissin, nine the low. Kudule, Pissin, nine the. We know, Ozin, Sada, the Dita, Ozin, Togo, Yujida, Shahanda, we tea, Pissin, and Swan Shida. Yanam appear on it, Damien and Swan Shida. Matika, Mata, so that the Commandia Shida. Matika, Mata. I'm a Yahanaya, daughter. ไอ้ยังน้อยมีนั่นไอ้ตะกะมายะตะโบจาไปแล้วเป็นท่าไล่ได้จองติติลิซ่าไปแล้วไอ้ง้ายอ่ะสิเตียอัธรพูดเลยตัวลบไปได้บ่มาหมอดีกูเนาะปรมาสุบ่มาหมอดีกูเอเนไอ้ยังฤอัธรอัธรတော့ရှင်ဖျားရှင်ဖျားတို့အထုတ်နေတဲ့တရားကိုဒီဟိုဟောပြီးဒီဟိုအထုတ်လို့မြောက်လားညာလာဘောတော့မိုင်းဆိုခေါ်လိုက်တယ်မတိကမလာပါနဲ့အနာခံဖြစ်သွားတာကြောင်းပြင်ဟောတယ်လို့ ဘာမဖြစ်ဘူးဒါကြောင့်တချို့ကမေးတယ်ဒီအရိယာကဟောမှာအရိယာဖြစ်တာလားဆိုတော့မဟုတ်ဘူးဘယ်သူဟောတရားမှန်ပြီးကျင့်တာမှန်ရင်ရတာပဲဗျအရိယာဟောမှာဆိုလို့ဘယ်သူဥစဉ်သိနေတာဘယ်လိုဘယ်လိုမှဖြစ်မှာမဟုတ်ဘူးဥစဉ်ရပါလေအရိယာလားမဟုတ်ဘူးဘယ်လိုလုပ်မှာလဲမဖြစ်နိုင်တဲ့ဟာကြီးအခုမာတိကမာတာပါဗျအနာဂံဖြစ်သွားတော့အဲ့နဲ့ငါသားတော်တွေဘာမှဖြစ်နေပါလေကြည့်လိုက်ဘာမှဖြစ်
sen ya bo sen lu de yaw ma tabawa ya ngin ngin le ka de ga sa ka de sa de khu so lu de ma shi de de ya a ri a sa wo raga tomo nan di swae de de da jang mo tu mya sa de le sa se ya ma lo bu ya tu mya lou tai lou se ya ma lo bu ကိုယ့်ရဲ့သွေးသားနဲ့ကိုယ့်ရဲ့ဝါသနာဆိုတာရှိရလေဝါသနာဆိုတာအရင်ကတည်းကစားလာလို့တိုက်တဲ့အရာဝါသနာခေါ်တယ်အဲ့ဒီဝါသနာကိုပယ်တဲ့တရားမရှိဘူးဖခင်တို့ဖခင်တဆူပဲဝါသနာကိုပယ်တာကြံတဲ့အရိယတွေပယ်တာတပောင်းမရှိဘူးရှင်သာရိပုတ္တရာကမပယ်မပယ်ဘူးရှင်သာရိပုတ္တရာကကြိုက်တာလူဆုံးကြိုက်တာသူကယာနာစားတာမှန်တယ်တကယ်လို့ choice ရှိမယ်ဆိုဟိုကစားမှာအဲ့ဒါကန့်နေတာအဆွဲလေးအဲ့ဆိုဖြောက်လို့မရအခုခင်မှာပါလေခုစအပြစ်ပြောတာမဟုတ်ဘူးသူများတက်တလို့ကိုတက်တလို့သူကငယ်လေးတည်းစားရတာလေကိုကကြည့်မှစားရလေဟုတ်တာပေါ့သိသာတက်တာဒါမပြောနေလေပါလေအခုတွေ့ပြီလားဘောစင်ဘလို့မှမရဘူးဘုန်းကြီးဆိုတော့ပြောလို့မရဘူးရဘုန်းကြီးကပြောခွင့်မရှိဘူးကျွေးတာအကုန်စားရတယ်ဘာကြိုက်တဲ့ညာကြိုက်တဲ့ဆိုမရှိဘူးဘုန်းကြီးကဘာကြိုက်လဲဒါကြောင့်ဦးစင်ပြောတာဘုန်းကြီးမစားတာမရှိပါဘူးရဟုတ်ရမလားအသားထဲမှာဆိုရင်စစ်သားနဲ့တစ်သားမစားပါဘူးအတိထဲမှာဆိုရင်မိသည်မစားဘူးရဲ့အရွယ်ထဲမှာဆိုရင်စာရွက်မစားဘူးကြံထဲကအကုန်စားတာဖုံးကြီးကရွေးချက်ခွင့်မရှိတဲ့အတွက်ပြောလို့မရဘူးသူတက္ကမကြီးပဲမပြောဘူးအဲ့နဲ့ဟိုကတော်သေးတာပေါ့အပင်ကြီးရတာကျေးဇူးတင်ပေါ့လေကြည့်လိုက်တော့အော်ငါသားတော်ရဲ့အသားစားဖို့လိုအပ်နေတယ်မသိတတ်ဘူးအောင်းဆန်ကောင်းတာတရားထိုင်တဲ့ပုဂ္ဂိုလ်သိလားဆိုတာမသိဘူးငါဘာစားချင်ပါလဲဆိုတော့တွေးနေတာမှမဟုတ်ပဲနဲ့ဒါပေမဲ့ဘောစင်ကဥပလေးတရားဖြစ်နေတယ်ဆိုတော့သူတို့မသိတာလေဖြေကောင်းဖြစ်နိုင်တယ်လို့ဒီပေမဲ့မတောင်စားရဲတာလေဖြေကောင်းဖြစ်နိုင်တာပေါ့ဒါမဲ့လုံးဝမဖြစ်ဘူးဖြစ်တာတော့ကြာကြီးပဲဝါတင်းသုံးတာဘာမှမဖြစ်ဘူးဒါမဲ့အဲ့ဒီဆုံးလေးတန်တန်ကတ်လိုက်တာနေတိုင်းကတ်တာတော့မှန်တယ်သူတို့စားချင်နေတဲ့အာတိသားလေးကိုဖြစ်လိုက်တာနဲ့အကုန်လုံးမဖြစ်လေဘလောက်กว่าလဲဒါကြောင့်မို့တခါကျရင်ဘောစင်အစာလေးတစ်ထုံးပေါ့လေရှင်းပြောဆိုရင်တော့ကြက်သားဆိုရင်တစ်ထုံးပေါ့အဲ့တစ်ထုံးကရန်တာထိဖြစ်စေနိုင်စွမ်းရှိတဲ့ဆိုတာအမေ့နေဗျဒါဥပါနေသရပဲစားတော့ကအဲ့ဒီစားတော့ကြောက်တယ်ပါလေလောဘဖြစ်တာအခုစင်ကမို့ဆိုရင်တန်းစီလိုက်တာဟုတ်ရမလားကုသိုလ်လုပ်ဖို့အတွက်တန်းစီစင်သွားဦးဒီကြောင်အာဟုတ်ဆိုင်မဆိုရင်ဒီဆန်နာမည်ကြီးတာဒီတော့တန်းစီရမှာပေါ့ငွန်ကြီးချုပ်လာပြီးတော့တန်းစီရတာတန်းစီရမှာပေါ့ပါလေဘောစင်မဖြစ်စေရနဲ့အာကုသို့ဟိုကလွတ်တာတရားကကြာမှာအဲ့ဒါဘောစင်ကဒါကြောင့်သူများစားတိုင်းစားဖို့မလိုဘူးသ
သူများလောက်တိုင်းလောက်เสียမလို့ဘူးလောက်တဲ့မလောက်တဲ့စင်စာကိုယ့်ရဲ့အသွေးသားကဘာကိုတောင်းဆိုတာဆိုကိုသိဆုံးကိုစားခဲ့တာလေသူများကဲခံမှာဆိုတော့ဦးစင်းတော့မစားဘူးတတလောပါဆယ်ရောရေးမြဲတမ်းပြောတယ်ငါတို့ကိုတူပြီးမစားနဲ့ငါတို့ကကြမ်းပါရင်မကောင်းလို့တတလောစားရတာကုသိုလ်ရလို့စားတာမဟုတ်ဘူးတတလောစားလို့ကုသိုလ်ရဆိုရင်ဦးစင်းငယ်ငယ်တုန်းကမော်လမြတ်နေခဲ့ဘူးလေ ไอ้มอลเมียเอ็งได้มาพ่อมีตะบะก็เมียดันเตียฮ้อเลยไอ้ฮ้อเนี่ยมาตั้วฮ้อเลยสุดตะตะตลอดเตียฮ้อเลยไอ้มาบ่ปุ๊บสุดเลยกอมมอนิเตียเลยชื่อเลยไอ้กอมมอนิอ่ะงาดันไม่ชื่อเตียเปียตลอดตัดตาเว้ยตัวอ่ะบาเลยสุดตะตลอดสั่นไนบันย่องเนี่ยปัญญาเปล่าเอาเนี่ยไอ้ไอ้สุดจะเปล่าชื่อสุดเนี่ยชินมาแหละสิทธิ์ฤนัวฤนิพพานยาวออกล่ะเนี่ยพี่ยอสิทธิ์เนี่ยนัวบาซาอะตัวดันคลีด้วยเนี่ยเมยล่ะดิ สาดาเนี่ยไม่สั่นหมดดิตูสร้างเนี่ยสาบ่ตู้เนี่ยตุ้ยตาเนี่ยสั่นดูตูสร้างได้เกษตรกูก็ว่าแหละอูดุก็တော့ตีบิดาบ้อเซ็งก็ยีจิโลลุยอ่ะบ้อเซ็งมาอสาตะโหอ่ะไม่สร้างเนี่ยเตียไม่สร้างเนี่ยตูบ่จ่ายมั้ยอะกูเลยจิพ่อวินสรแล้วบ่ปล่อยอ่ะเลยจุ้ยดาสร้าเลยสะบวยบ่ยอดน่ะกูสร้างมาเว้ยอ่ะพ่อวินบ่จ่ายเลยพ่อวินอกงจ่ายดาประกันสร้างลงมาโลดาประกันไม่สร้าดาสร้างลงมาประกันบ่ สาวมาแต่ยังพ่อยังไม่สาดาบ้ามาไม่ใช่ป่ะดิพ่อยังเปล่าหมดอ่ะพ่อยังอาลงอาจารย์ดิพ่อยังตัวเดียวเนี่ยมาไม่เข้าบ่บ้อเซ็งก็เลยไปบ่ผิดนะกุตุยออกุตุยอกุตุมาเป็ดที่ได้ส่วนยันดาที่โกผิดเส้นเนี่ยตัวไอ้อากุตุมาอวิสิติจาตั้วเส้นเนี่ยถ้ากูอยู่เฉยๆนั้นบ่มาหมดดิเปิ้ลปกละอะเทวนาสาบาลานะเนี่ย လူမိုင်းနဲ့ပေါင်းလို့လူမိုင်းမဖြစ်ရင်နေလေနေလူကောင်းတော့ဖြစ်เสียမရှိဘူးသူเสียဘာရလို့လဲဘာမှအဲ့ဒါရွေးချဲ့ပါဗျဘာမှမရတဲ့လူဘာမှတွေ့နေเสียမလို့ဘူးမိဘမှဘာမှမပေါဘာပြောရလဲမိဘလို့ပြောတာပေါကလာလို့ပဲပြောတာဗျအဲ့မှာဦးစင်းတို့တုတ်တန်မဟုတ်ပဲနဲ့ဘီနဲ့မှလည်းမနောက်ထပ်ရှိတယ်ကန္နာစသုကာစဆိုရဲစကလုံး ကန္နာကအာကုသုတုတ်ကကကုသုနောက်တစ်ခုဘာလာစပန္တိတာစဘာလာစပန္တိတာစဘာလာကအာကုသုအာကုသုရောက်တော့တာပြီးတော့မှာဒါဆိုရင်ပုဂ္ဂိုလ်လို့သူပြောလာဆိုတာမဟုတ်ဘူးအေဝနာစဘာလာနာမဘာလာပါတယ်အာကုသုကိုပဲဖြစ်စေမဲ့ပုဂ္ဂိုလ်ဆိုရင် ပါလာမယ်။ဘာဖြစ်လို့ဒီမှာအကုသို့ပဲရှိလို့အဲ့ဆိုရင်အကုသို့ရှိတဲ့ပုဂ္ဂိုလ်တော့ပေါင်းပါဘူး။ကိုယ်ကဘာပဲဖြစ်မှာလဲ။အဲ့ဒါအဝေစီတိကြာသွားနိုင်တယ်။အခုကြည့်လိုက်ဒီဝရတ်ကိုပေါင်းမိတယ်။စဉ်းစားကြည့်ဒီဝရတ်လောက်ကောင်းတာဒီဝရတ်ပဲရှိတယ်ပါလေ။အပိညာရထားတာ။အခုလိုမျိုးအမြင်နဲ့ရန်တမ်းပြီးကိုယ်ကရာမျိုးမဟုတ်ဘူး။ဒုက္ခတဲ့ကိုအပိညာနဲ့ဝင်လာလို့သာ ဟာထင်ကြီးကိုယ်ွယ်ရန်ကိုယ်ကရာမဟုတ်ဘူးနန်းတော်ဖြစ်ပြန်ဝင်ပြီးမှပါဖြစ်တယ်ခံထက်တီရောက်လာလို့သူ့ကိုကိုယ်ွယ်တာမှန်ကောမှန်ခဲ့တာဟာဟိုတန်ကြဒီတန်ကြလိုက်ကိုယ်ွယ်လားစဉ်းစားကြည့်ပေါ့ကိုယ်စီခံတဲ့ဝင်လာလို့လားအိုးထွက်ပြေးကြမှာသိကြတယ်ဒါကြောင့်ပုဂ္ဂလာပုဂ္ဂိုလ်ရွေးချယ်နေကြဘာလာစပန္တိတာစာဆိုတဲ့အတိုင်းအာကုသို့နဲ့ကုသို့အာကုသို့ကိုဖြစ်စေမဲ
ပုဂ္ဂိုလ်လိုပဲပြောတဲ့အတွက်မိဘရောဆွေမျိုးရောအတန်ဝန်ရောအကုန်ပါတယ်။အေးသူတွဲကိုပိစာပြီးအဝေစီကြောက်ခိုင်းနိုင်တယ်ဆိုရင်ချ။အဲမနေ့ကပြောတဲ့ your choice ပဲ။ဦးဇင်းတို့ပြောတာမဟုတ်ဘူး။သူကိုမှဦးဇင်းတို့ပြောစရာမလိုဘူး။ဗုဒ္ဓရဲ့ဓမ္မရာလူတန်းကိုရွေးချယ်ခွင့်ပေးထားတယ်။ဒါပေမဲ့အဲ့ဒါကိုဦးဇင်းတို့ပြီးထားမှာမသိလို့မရဘူး။ဒါဆိုဘသူ့ပေါင်းပါလဲစဉ်းစားကြည့်ပေါ့အဲ့ဒီလူပေါင်းတဲ့အတွက်ဘယ်လောက်ရမလဲဆိုတော့လူတွေတွေ့တည်းရှိပါတယ်ဗျစီပွားရေးမှာလည်းဒီတိုင်းပဲအတန်းထဲမှာလည်းဒီတိုင်းပဲဒါဆိုဘောအတွက်ဘာဖြစ်လို့မတွေ့ကြတာလဲသံသရာအတွက်ဘာဖြစ်လို့မတွေ့ကြတာလဲညံတုံးနေလို့လားမဟုတ်ဘူးဗျမတုံးတက်တာဒါကြောင့်ပုဂ္ဂိုလ်ကိုဥစဉ်လို့ရွေးချယ်ပြီးပေါင်းဖို့လိုတယ်ဒါကြောင့်ဘုရားရှင်ကမင်္ဂလာတော်မှာအသေဝနာစဘာလာနံပန္ဒိတာနင်းစသေဝနာပဲထိတဲ့ဆိုအဝေစီးနဲ့မိဘန်ထီအဲ့နှစ်ခုကိုကုတ်ထားလိုက်ရင်အလယ်မအားလုံးဖြစ်ခွင့်ရှိတယ်အဲ့ဒါပုဂ္ဂလောပိအဲ့ဒါပကတုပအာယုံနဲ့မဟုတ်ဘူးသူတို့ပြင်းနဲ့ပေါင်းနေရတာ
စိတ်လည်းမဟုတ်ဘူးဒါကြောင့်မို့ရံပြီးမပေါင်းနေဗျာရဲရဲပေါင်းရဲရဲခွဲပြီးတော့သေနာသနာအိယာနေယာအဲ့ဒီနေယာလည်းဥပါနေတရားဗျာနေယာမှရင်တရားမရဘူးဒါကြောင့်မို့ဝီဝေကဆိုတဲ့စကလုံးတစ်ခုစင်ပြီးခဲ့ပါတယ်အဲ့ဒါကဒုတိယဆင့်မှလားမသိဘူးဒုတိယဆင့်မှတရားဟုတ်ရမလားဒုတိယဆင့်အစဉ်ဝီထီပိုင်းသင်တဲ့အချိန်မှတော့တရားအထုတ်ဖို့သီလသမာဓိပညာမှာသီလနဲ့သမာဓိအကြောင်းကိုပြောခဲ့တယ်အဲ့မှာတရားထိုင်မဲ့ပုဂ္ဂိုလ်တရားရွေးချယ်ရမယ်နေရာသိမတဲ့ကြဘူးသိကြတယ်ဩအာနာပါအဲ့ဒါသေနာတနာပုဂ္ဂလဆိုတာဒါကြောင့်မို့ဒီနှစ်ချက်ပေါ့နော်ဒါကဥစဉ်တို့လောကမှာပေါင်းနေတာပုဂ္ဂိုလ်ကတချို့ဆိုရင်ယန္တာတွေဖြစ်စေနိုင်တဲ့ပုဂ္ဂိုလ်တယောက်ရှိတယ်နန္ဒပဲအဲ့ဒီနန္ဒဆိုမှထေရလေးသူကယန္တာကြီးဖြစ်နေတာသူအဘိညာဉ်ရထားတယ်ဘိက္ခုနီ900အဲ့ဘိက္ခုနီ900တနာတာသူကသူသွားလို့မရဘူးဘာဖြစ်လို့လဲသူချင်းပါပါပြလို့လဲဆိုသူကဘယင်ဘောပေါင်းများစွာဒီမိမနဲ့နေခဲ့ခုတယ်။ဒါကြောင့်လူတရားမြင်တာနဲ့ချစ်ခင်တာရံကောင်မဟုတ်ဘူး။ပုပ်ယဝတနေဝတနပိစုပန္နဟိတိနာဝါ။အဲ့ဒါပဲအတိတ်ကကုသိုလ်အတုလုပ်ခဲ့ဘူးရင်လည်းပဲချစ်ခင်စိတ်ဆိုတာပေါ်တတ်ပါတယ်။ဘာမှပြပြောစရာမရှိဘူး။အဲ့ဒီပုဂ္ဂိုလ်ကတရားဟောမှကျွတ်မှာဣန္ဒန္ဒကရှောင်းသလားမင်းနဲ့ဦးစင်တို့သဒ္ဒနာထုံးစံရပါတော့15ရက်တက်ခါဘိက္ခုနီကိုဩဝါဒပေးရတယ်။သူလက်ဘယ်တော့မှမသွားဘူး။ဘာကြောင့်လဲ?သူကရန်သားဆိုတော့သူတို့အာကုသဖြစ်မှာဆိုတော့ချစ်ခင်စိတ်ဝင်လာပါလေ။လောဘ။ဒါပေမဲ့တွေးကြည့်ပေါ့။လောဘကအာကုသကကုသကိုဖြစ်စေနိုင်တယ်လို့တွေးမိမဲ့ဆိုရင်တော့တမျိုးပေါ့။ဒါပေမဲ့စိတ်ပူတာပေါ့။ဘာဖြစ်ပြီးရော။အဲ့ဒါသူမသွားဘူး။ဖခင်ကတည်တယ်။လှုပ်ပေးထားတယ်ကြားရပဲ။တရားကြတော့ဖခင်တည်ရတဲ့မြေအေးအာနန္ဒာဒီတပတ်ဥပုပ်ပြမှဘယ်သူလုံးနန္ဒဖခင်သူဥပုပ်ပြလေးရှိလာกว่าတယ်တခါမပြဘူးတဲ့သူမြတ်ကိုစားထိုးတယ်တဲ့ပြောလိုက်ဒီနေ့သူကိုယ်တိုင်သွားတော့ကိုယ်တိုင်သွားတော့ဖခင်မိတ်ဆိုတော့ညင်းလို့မရဘူးအရင်ကဒီမိမ900ကဝေါ်ချီတန်းချီယူစုခဲ့တယ်လာရရင်အားလုံးပေါ့ဒါပေမဲ့ဒီရန်သွားတာ ਨੇ ဘာဖြစ်လဲဟာအကုန်ပြာခတ်နေရတယ်ပုဂ္ဂလောရှင်းတော်မပြောနဲ့ပုဂ္ဂလောပြီးအတိတ်ကပေါင်းခဲ့တဲ့ကံရှိခဲ့တဲ့တွေပါပြအခန့်ခြေစိပေးတဲ့လူနဲ့ပါတရားတစ်ခါပဲဟောရတယ်ကောင်းလုံးတွေ့ချီအဲ့ဒါပုဂ္ဂိုလ်ကဒါကြောင့်ဘာမှပြပြောစရာမရှိဘူးဒီပုဂ္ဂိုလ်ချင်းညိုတာလုံးနေဆိုဘာဖြစ်လဲချင်းညိုတာဒီမှာလေသူမြတ်ကုသိုလ်အကုသိုလ်ကြောင့်ကုသိုလ်ဖြစ်တဲ့ချင်းမှာကိုဟာကုသိုလ်ကြောင့်တတိထာဥပနေတရားပဲပြီးတော့သေနာသနာနေရာရွေးလွှဲလည်းပဲတရားမှတ်တာဆင်မပြေဘူးဆိုတာဘုရားလက်ထက်ကကြုံခဲ့ဘူးတယ်ဘုရားရဲ့လှုပ်ကြွေးယဟန်တပါတောကိုဖြတ်တဲ့ချိန်မှာသူစိတ်ကအယမ်းကြည့်နေတာဒီတော်လေးမှနေရရင်တော့ငါတရားရမှာပဲတဲ့မဲ तू ကသူတွေးတာဘုရားကမနေပါနဲ့ကွာတဲ့ဟာဒီတော့နေမှာပဲတဲ့မနေပါနဲ့သုံးခံပြောတယ်မရဘူးတပည့်ချတယ်အေးငါတပါးတည်းဟိုမှာနေမှာနော်အဲ့လိုပြောခဲ့တာအဲ့နဲ့ तू နေခဲ့ရောတရားထိုင်တာတရားမရဘူးဟာပျော်စရာကြီးပဲအောင်လည်းမပေါ်လားအဲ့ဒီနေရာမှာဘောက900နန်းဆိုင်ခဲ့ဖူးတယ်ဥစဉ်လို့လည်းကြုံဖူးမှာပါသွားတဲ့နေရာတိုင်းကိုကိုကြိုက်တာမရှိဘူးဒါပေမဲ့ကြိုက်တဲ့နေရာမရှိဘူးလားရှိတာဗောဘောကမှသွားခဲ့ဖူးတဲ့နေရာရှိရင်အဲ့ဒီနေရာလေးကပျော်စရာကိုထင်တာအဲ့ဒီနေရာကိုဘာဖြစ်ခဲ့တဲ့ဆိုတာကိုမသိဘူးမယ်သိကြတာကတော့ကိုဖြစ်ခဲ့ဖူးတယ်အဲ့နဲ့အိဟန်နေလို့မရတော့ဘူး तू ကလိုချင်တာ哦တရားလိုချင်တယ်အဲ့နဲ့အင်းရနေလို့မရတော့ဖျားစီလာတော့ဖျားတရားဟုတ်တယ်သူကြွတ်တယ်ပြန်ဖျားပြန်ဟောတော့ဒီနေရာမှာမင်းဖြစ်ခဲ့ဖို့လို့ဒီတိုင်းပဲဦးဇင်းတို့ဗမာနိုင်ငံမှာအနာဂံဆေယသက်ကြီးဆိုတဲ့လူတယောက်ရှိခဲ့ဘူးတယ်ကြားဖို့ရမှာပေါ့အဲ့ဒါကလက်တီဆေယတော်ရဲ့တပည့်လက်တီဆေယတော်စီမှာ20ကြော်တရားထုတ်တာတရားမရဘူးအဲ့နဲ့ဆေယတော်ဒီရောတရားမရဘူးမိမနဲ့သားနဲ့ထားခဲ့ရတယ်လက်တီအကုန်ထားခဲ့ပြီးတော့တော်တော်ရေးတဲ့ကြောက်ကြီးပဲအခုခင်ဗျားအဲ့လိုထောက်ခဲ့လို့တော့သွားပြီးတန်းဆယ်မရှိဘူးဘာလို့တန်းဆယ်မရှိအောင်မသွားလို့တာကိုတန်းဆယ်မရှိသွားပြောနေဆိုတာပေါ့နေရာလွဲနေရနေအဲ့နေရာနဲ့မကိုက်တော့သူကဖိုးဝင်းတောင်းဆိုအခုရှိပါလေဖိုးဝင်းတောင်းဆိုတာသူကအဲ့နေရာလေးဆိုတော့ကောင်းတော့တယ်ပေါ့
သူသိလို့တော့မဟုတ်ဘူးစိတ်နဲ့ရွေးချယ်ကြည့်တာအဲ့လေလက်ဒီဆယ်အေးမင်းသွားပေါ့မင်းတရားတခုထူးခြားတာရရင်ငါ့ကိုလာပြောလက်သူအဲ့ပုံရင်တော့မှတရားသွားထုတ်တာတိတ်မကြောက်တကယ်ကံဖြစ်လာအဲ့လက်ဒီဆယ်တော့စီလာပြီးတော့တရားပြန်အစ်ခံတယ်တော်တော်လေးအာဝစရာပဲတရားစစ်ခံတယ်ဆိုတဲ့ကဘသူနေလဲဆိုမှန်းကြည့်ပေါ့လက်ဒီဆယ်ရောက်တယ်ပြန်စစ်တယ်မင်းရတဲ့တရားငါပြန်ပြောပြအဲ့မှာချက်ချင်းအကုန်ပြန်ပြောရပြန်ပြောပြသူခန္ဓာမှာတွေ့တဲ့အရာအလုံးကိုပြောပြနိုင်တယ်အခုခေတ်တရားရတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးဥစဉ်တို့သာသနာမှာထောင်းတဲ့နေ့တစ်ခုရှိတယ်ပုဂ္ဂိုလ်တရားရောကတရားရတယ်လို့ပြောရင်စစ်ခွင့်ရှိတယ်ခရတဲ့အဓိကရံကတ္ထတဲ့အဓိကရံမင်းဘယ်နေရာမှာရခဲ့တာလဲဘာကိုရခဲ့တာလဲဘလို့အာထုတ်ပြီးရတာလဲဘာတရားတွေရတာလဲဘာကိလေသာပယ်ပြီးပြီလဲဘာတွေကြံသေးလဲဆိုဥစဉ်တို့တစင်စင်မိခွင့်ရှိတယ်ဒါဘုရားရှင်မိတဲ့ဤတစ်ခုမဖြစ်နိုင်ဘူးလေမရတယ်လို့မဖြစ်နိုင်ဘူးဘာကြောင့်ရတယ်ဆိုတော့ပြောပြမှာပြောကြည့်လေယုံနံကြောင့်ဆိုပြောတာလွယ်လွယ်လေးပါဘာလို့ယုံလဲဘာလို့နံလဲတရားရတဲ့ပုဂ္ဂိုလ်ကတိတိကျကျပြောနိုင်တယ်ဒါကြောင့်ဦးဇင်းတို့တရားထိုင်တဲ့ပုဂ္ဂိုလ်ဆရာလည်းရွေးရတယ်နေရာလည်းရွေးရတယ်အစားတော်လည်းလိုအပ်တယ်ဥတုလည်းလိုအပ်တယ်အဲ့ဒါတရားရဖို့အတွက်အဓိကအခြေခံတစ်ခုအာကုသဖြစ်ဖို့လည်းဒါအဓိကအခြေခံပဲပေါင်းမှရင်အောက်ဆင်းမယ်နေရာမှရင်မကြည်ပွားဘူးစမှရင်ပြေးမယ်ဥဒုမှရင်ယောဂရှာမယ်အဲ့ဒါကြောင့်အဲ့ဒါပက္ကတုမနေတရားခေါ်တယ်တကယ်ကိုအရေးကြီးတဲ့အချက်၄ချက်ဒီ၄ချက်ညီသွားပြီးဆိုရင်တရားရဖို့လွယ်လွယ်လေးပဲတော့ရွေးပေါ့ဘောကိုပုဂ္ဂိုလ်တော့ရွေးရမှာမရွေးတော့မရဘူးဘာကြောင့်လဲဆိုတော့ရှင်အနန္ဒာဖះဟောတဲ့တရားနဲ့တောတပံဖြစ်တာမဟုတ်ဘူးရှင်သာရိပုတ္တရာဖះဟောတဲ့တရားနဲ့တောတပံဖြစ်တာမဟုတ်ဘူးပြီးတော့ရှင်မောဂလန်ဖះဟောလို့တောတပံဖြစ်တာမဟုတ်ဘူးဖះဟောမှရမယ်လို့ကဖះဟောပေးမှရတာအဲ့လိုမဟုတ်ဘဲနဲ့သာဝကဟောမှရတယ်လို့ကသာဝကဟောမှရတာဒါကြောင့်ဘယ်သူမှဆိုတာမရှိဘူးဘယ်ရိတ်တဘယ်ရိတ်တမှဆိုတာမရှိဘူးကိုယ်နဲ့တင်းတော်မဲ့ဆရာတရားကိုကိုရွေးချယ်အဲ့ဒီပုဂ္ဂိုလ်ရွေးချယ်တဲ့အတွက်ကိုရမယ်ဟာအကုသိုလ်လားကုသိုလ်လားအဲ့တော့ပဲကြည့်ကာမကုသိုလ်ပြီးပြင်ရူပကုသိုလ်အရူပကုသိုလ်ဘာပဲရရကုသိုလ်ဖြစ်နေဖို့ရည်ကြီးတယ်ဒီကအကုသိုလ်မဖြစ်ဘူးလေတခုရှိတယ်အကုသိုလ်ကြောင့်ကုသိုလ်ဖြစ်မယ်ဆိုရင်လည်းတန်တာပေါ့အကုသိုလ်ကြောင့်အကုသိုလ်ကြောင့်အကုသိုလ်ဖြစ်မယ်ဆိုတော့မတန်ဘူးဒါကုကိုရွေးချယ်ကြပေါ့ဒါရွေးချယ်မှုတခုပဲဒါဆိုဒီနေ့ဦးဇင်းတို့ဥပနေတရာပစ္စည်းတစ်လုံးတည်းပေါ့ဥပနေတရာဘယ်နှမျိုးလဲဆိုတော့၃မျိုးအနန္တရူပနေတယအာရမဏုပနေတယပကတုပနေတယအနန္တရူပနေတယကစေယသဘာဝအာရမဏုပနေတယကအာယုံရဲ့သဘာဝပကတုပနေတယကစိတ်နဲ့မဟုတ်ဘူးအာယုံနဲ့မဟုတ်ဘူးလောကရဲ့သဘာဝဘာလဲဆိုဥဒုဘောဇင်ပောကိုအိယနေယအဲ့ဒါတွေကလူတယောက်ရဲ့ဘဝကိုအကောင်းဆုံးမြင့်တင်ပြီးနေဆွမ်းရှိသလိုအစိုးဆုံးနဲ့ဖြစ်စေနိုင်စွမ်းရှိတယ်အဲ့ဒါကသူတို့ရဲ့အပြုမှုနဲ့မဆိုင်ဘူးမကောင်းကောင်းကိုယ်ကိုသိပြီးတော့ပွာဖို့လိုတယ်နေရာမကောင်းစရင်ပြောင်းစားစရာမကောင်းစရင်ပြောင်းစားဥဒုမကောင်းစရင်ပြောင်းလို့လို့ရရတာနဲ့ကိုမလို့ရင်ကုသိုလ်ကြောင့်ကုသိုလ်မဖြစ်ဘဲနဲ့အကုသိုလ်ကြောင့်အကုသိုလ်ပဲဖြစ်မှာပဲအနန္တရူပနေတရားအာရမဏုပနေတရားဒီပကတုပနေတရားကိုမိနေတယ်ဒီပုဂ္ဂိုလ်ရင်မှန်သွားရင်ကုသိုလ်ကြောင့်ကုသိုလ်ပဲဖြစ်မှာပဲဒီပုဂ္ဂိုလ်မှန်ရင်အကုသိုလ်ကြောင့်အကုသိုလ်ဖြစ်မှာပဲအဲ့ဒါကိုကိုရွေးချယ်မှုနဲ့ဘွားကိုရှောင်းနှံဖို့ပဲရှားမှာလားအဲ့ဆိုဦးဇင်းတို့ဥပနေတယပစ္စည်းလေးတစ်ချက်နည်းနည်းပူဆိုကြည့်အောင်ဥပနေတယပစ္စည်းယောတိI'm not a man.
အဲ့ဆိုရင်ဦးဇင်းတို့ဥပ္ပန္နေတယပစ္စည်းမာဇရတော့တိတိတန်တန်ထုထုရှင်းရမှာရှိဘူးဦးဇင်းတို့ပြောလေရှိတာပါလေကောင်းကောင်းစားကောင်းကောင်းနေကောင်းကောင်းသွားပဲကောင်းကောင်းစားကဘောဇဏဘယ်လိုစားမလဲကောင်းတဲ့စိတ်နဲ့စားကောင်းကောင်းသွားဆိုရင်ဘုဒုလည်းဖြစ်ဖြစ်မယ်ဟုတ်တယ်မလားကောင်းကောင်းနေဆိုတာကဘောဇဏလည်းဖြစ်ကောင်းဖြစ်မယ်အဲ့ဆိုရင် ကောင်းကောင်းသွားကောင်းကောင်းနေကောင်းကောင်းစားပြီးတော့ဝါကိုဖြတ်သန်းမဲ့ဆိုရင်နိဗ္ဗာန်လမ်းဟာလက်တကမ်းမှာပဲရှိတယ်ဆိုတာအမေးကြပါနဲ့ဒါကြောင့်မို့နေစဉ်နေစဉ်ဖြတ်သန်းတဲ့ကာလမှာကောင်းကောင်းသွားကြပါကောင်းကောင်းစားကြပါကောင်းကောင်းနေကြပါလို့တိုက်တွန်းလိုက်ပါစေဗျာ